มันนี่เราสามารถลาพี่จ่ายทีนี้ตาลูดูเนี่ยใช่เพราะนั่นแหละสามีเว้ยตั้งนานแล้วแล้วเลยจะมาเออดีนี่สิได้เนาะแต่แม่สิจะได้เจนนะปกติไม่มาสิจะได้เจนนะลิชิเนี่ยเนี่ยลิอะไรลูกว่าเนาะสามีน่ะเดียร์นี่เส้นนี่สิสามีน่ะเดียร์นี่เส้นนี่สิเดี๋ยวนี้เส้นเนื้อใช่ไหมจะมาดูนักท่องตรงเย่นับตรงด้วยล่ะใช่ไอ้ริมาสุดที่ไปด้วยบ้างล่ะใช่ไอ้ริมาตบบากุดละโยกีสุดที่เนี้ยกูพบยาอยู่เขาบอกละไอ้เจ้าเนี่ยไอ้รถตบบากุดละโยกีสุดเรื่องจังตบบาเย่อากุดละโยกีเขาบอกละสุดเรื่องตบบาสุดยังลงส่งตัวอากุตละสออากุตุถ้าสมัยตับบากุตละสอระดีเวอยู่เลยอากุตุสิอาลุงเนี่ยโยดีสอรอเสสันไหนนะแล้วอากุตุสิอาลุงเนี่ยเสสันไหนเนี่ยสิจะได้รูปย่อยเองจะว่าว่าอากุตุสิจะได้เทมาเวสุยตับบากุตละตาตาระดาเข้าไปเนาะอากุว่าอากุตุสิเดมก้าวบาบาเมสุยอินยาตมันสิจะได้บาบาเมถ้าสมัยอินยาตมันสิไดสตูมาเรออากุตุสิอาลุงเนสสันไนนาสุยตบาสิกาตาดาเรนาสิได้คนะบาปาเมปิวิวิวิปาเมบ่เฮาพี่เนาะอะไรเยตบากุตละตาดาเรนาไม่มีเนาะอะไรผีอ่ะมาสออาลุงมองบลาเล14บาอะไรตะเชสุปี้ดาบีเนาะเอาตะคาตบาไม่ชื่อโซสามเณร132สามเณร132มาธรรมเมษวยเมียนัตตตงเยดุริยะตะบายหุบล่ะရှင်แกอะไรเพ็ดจีบ่าวแห่เปลี่ยนยินติอะไรมาแห่เปลี่ยนยินติรู้หลูจันยินติสว่าบ่มาไม่รู้เนาะอธิกะกะကျမတို့ကလိုင်းတားမှာကြံစီမှုနဲ့တကွဖြစ်သောစိတ်တို့ရည်တွက်ပါမိမ့်ပါဖြေရမယ်ဆိုရှာမယ်ဒါဆိုရင်ကြံစီရဲဆိုပါလေဝိတက်ဝိတက်နဲ့တကွဖြစ်သောစိတ်ဆိုတော့ဝိတက်ရှင်သောစိတ်ပေါင်းဘလောက်လဲ55ပါးပါတယ်လေဒေပင်စဝေမြင်30ကျင်သောကာမစိတ်44ပထမဇန်67ပါးပေါင်း55ပါးပြီးသွားပြီเนาะနောက်တစ်ခါစာမျက်နှာအဲ့ဒီမှာ133ရဲ့နော်2133မှာနှစ်ဟလာ2006ရဲ့နံပါတ်1ရဲ့ဒုတိယတစ်ပိုင်းတွေ့လားရှင်အဲ့ဒီမှာတွေ့လားနံပါတ်1ရဲ့ဒုတိယတစ်ပိုင်းပါလေစေတသိက်အနည်းဆုံးရှင်သောစိတ်ကိုလဲခေါ်စေတသိက်အနည်းဆုံးရှင်တဲ့စိတ်ဆိုကျွန်တော်တို့ကရှာပြရမှာစိတ်ကိုရေးရမှာဆိုရင်စိတ်ကိုမေးထားတာဖြစ်တဲ့အတွက်ကျွန်တော်ကသင်္ဃာနီးမှာကြည့်ရင်သင်္ဃာနီးထဲမှာစေတသိက်အနည်းဆုံးရှင်သောစိတ်ဆိုတာတဘာစိတ်ကတာတာရဏစေတသိက်ခုနှစ်ပါးနဲ့ရှင်နေတော့ဒေပင်စဝိညာဉ်30သူ့တဲ့နေတာဘာမှမရှိတော့ရပါပြီတခါဇာမျက်နှာ134ရဲ့နံပါတ်3ရဲ့ဒုတိယပိုင်းကြာစီမှုမှန်သည်၌ကြံစီမှုဆိုတာဝိတက်သုံးသက်တယ်ဆိုတာဝိစာကြံစီမှုမှန်သည်များ၌ဆိုတာဝိတက်ရှင်တာက55ဝိတက်ရှင်တဲ့55မှာတဲ့သုံးသက်ယူရနိုင်မရနိုင်ဆိုတာဝိစာတာရောရှင်သလားတဲ့မေးတာဒါဆိုရင်ဝိစာတာရှင်တာကဘယ်လောက်လဲလို့အရင်ဆုံးဝိတက်ရှင်တာစဉ်းစားကြည့်ဝိတက်ရှင်တာဒွေပင်စဝိညာဉ်30ကျင်တော့ကာမစိတ်44ရဲ့ပထမဇန်17ဒါဝိတက်ရှင်တာဝ
วิชาลาสุนัทสุจิกรีเป็นสาววิมีเดสุจิณโตกามาสุลิสิลิปัตมะสันสุสัตตะดุริยาสันสุสัตตะสุตุเมตากะวิเดชินะ55กูเตวิสาระရှင်းနိုင်လားတဲ့ရှင်းနိုင်နေဝိสาระရှင်းနဲ့66မှာတော့ဝိတက်ရှင်လို့ဒါဆိုမေးခွန်းမှာကြံစီမှုမှန်သမျှ၌ဆိုဝိတက်ရှင်နဲ့မှန်သမျှတဲမှာတုံးတက်၍ဆိုတော့ဝိสาระတုံးတက်၍ရနိုင်မရနိုင်ဆိုရင်ဒါဆိုရင်ဒါစာရဲ့ဝိတက်ရှင်နဲ့55ဝိတက်ရှင်နဲ့55မှာဝိสาระရှင်းနိုင်နေဆိုတာကိုဆရာတော်တွေကကျွန်တော်တို့ညင်နိုင်အောင်ကြံစီလို့ရတဲ့အတိုင်းတွေမှာကြံစီလို့ရတဲ့ဘောင်ဒီ55ဘောင်အဲ့ဒီကြံစီလို့ရတဲ့55ဘောင်ကိုလိုက်ပြီးတော့သုံးတက်လို့ရနိုင်လားလို့ပြောရင်ကြံစီမှုရတိုင်းသုံးတက်လို့ရတယ်ဆိုတော့ပေါ်လာတယ်နားလည်ပြီနော်ပြောင်းပြန်ပြန်ပြောချင်းသုံးတက်လို့ရတိုင်းကြံစီမှုရနိုင်လားလို့ပြောရင်သုံးတက်လို့ရတဲ့စိတ်က66အဲ့ဒီတည်းမှာကြံစီနိုင်တာဒီ55ဒါဆိုမကြံစီနိုင်တာကဒုတိယဇန်17ဖြစ်သွားတယ်သဘောပေါက်သွားတယ်ဒုတိယဇန်အရာမှာဘာလို့မကြံစည်နိုင်တာလဲဝိတက်ကိုပယ်ထားလို့ပေါ့သဘောပေါက်သွားတယ်အဲ့ဒါစာတက်လာတယ်ဒါကြောင့်တရုတ်တွေကခဏနေကစာမေးပွဲတပွဲလေးလေးဖြည့်ပြီးပြီးသွားတာမဟုတ်လောလောဆယ်မှာတော့ဓမ္မမိတ်ဆွေတို့မှာဒါလေးကဘာလဲဆိုရိတ်ခါကုန်ချမ်းအနေနဲ့မှတ်ထားရတဲ့အပိုင်းနောက်ပိုင်းဒီတရုတ်ကိုခြေသွားပြီဆိုလောကထဲမှာကြုံတမျှမှာအဲ့ဒါနဲ့ apply ပြန်လုပ်လို့ရသွားတယ်ဒါကြောင့်ဆရာတော်တွေကသုံးတက်လေးလေးတင်ပေးနေတာ။အော်ဒီလိုပါလား။ကြံစီမှုရတိုင်းသုံးတက်လို့ရသလား။သုံးတက်မှုရတိုင်းကြံစီလို့ရလား။ကြံစီမှုရောသုံးတက်မှုရောနှစ်ခုလုံးဖြစ်နိုင်တာ။ကြံစီမှုသာဖြစ်၍သုံးတက်မှုမဖြစ်နိုင်တာ။သုံးတက်မှုသာဖြစ်၍ကြံစီမှုဖြစ်နိုင်တာဆို။အဲ့ဒီလိုမြတ်စွာဘုရားအဘိဓမ္မာတရားတွေဟောတဲ့အခါမှာအဲ့ဒီလိုခြေတော်လေးချက်သေးလို့ခေါ်တယ်။လေးချက်သေးနည်း။ကြံစီမှုသာရှိ၍သုံးတက်မှုမရှိသောစိတ်။သုံးတက်မှုသာရှိ၍ကြံစီမှုမရှိသောစိတ်။သုံးတက်မှုရောကြံစီမှုရောနှစ်ပါးစုံဖြစ်နိုင်သောစိတ်သုံးတက်မှုရောကြံစီမှုရောနှစ်ပါးစုံမဖြစ်နိုင်သောစိတ်ဆိုတရုတ်တဘောနဲ့ဆို89121ကကြေထွက်သွားအောင်အဲ့ဒါဒီလောလောဆယ်မှာအဲ့လိုဘာလို့အဘိဓမ္မာဆိုတာဘာလို့အလိုကြည်လဲဆိုအကုန်လုံးတောက်စီအောင်ပွားလို့ရတဲ့တက်တနာတစ်ခုဖြစ်လာတယ်နော်အဲ့ဒါလေးတွေကအခုနေရတော့သင်္ကန်းစားမှာကနန်းနေတရုတ်တွေမှတ်နေအဘိဓမ္မာဘာလို့ကနန်းတင်ချာတွေပါလဲဆိုအဘိဓမ္မာတင်မတန်တိကြတယ်နော်တိကျမှုဖြစ်တဲ့တရားတော်ကြီးကိုကျမတို့သင်ရတဲ့အတွက်နောက်ပိုင်းနေမှာအဲ့ဒီတန်ဖိုးကိုဓမ္မမိတ်ဆွေတို့ပို့သဘောပေါက်တော့မယ်။နောက်ခုသင်တာအဘိဓမ္မာ9ကျမ်းကိုအကျဉ်းချုပ်ထားတဲ့တင်းကြိုကျမ်းလေးသင်ရတာ။နောက်အဲ့ဒီကနေတဆင့်အဘိဓမ္မာ9ကျမ်းအကျယ်တွေကိုသင်ခွင့်ရလာရင်ပို့တက်လာတော့မယ်။နောက်အဲ့ဒါကြောင့်ဓမ္မမိတ်ဆွေတို့အခုဒါဆရာတော်ကြီးတွေကစာမွေးမိခွန်းမှာနီးလေးတစ်ခုပြနေ။နားလည်ပြီနော်။ဒါဆိုရင်ဘယ်လိုဆိုစာမွေးဖြည့်ပြီးတာနဲ့အဲ့ဒါရက်ထည့်လိုက်ရမှာမဟုတ်တော့ဒါကြောင့်ဒီမှာဖြည့်ထားတာကြည့်ရင်ဘယ်လိုဖြည့်ထားလဲတစ်ခေါက်ဖတ်ကြည့်ပါဦးကြံစီမှုဝိတက်မှန်သမျှ၌သုံးတက်မှုဝိสาระရ၌ဆံမောဘရစ်နဲ့ကြည့်မယ်ဆိုရင်ကြံစီရင်ဝိတက်သုံးတက်ရင်ဝိสาระကိုမှတ်ထားရမယ်နော်ကြံစီတယ်တွေးတောတယ်ဆိုရင်အဲ့ဒါဝိတက်နဲ့သုံးတက်တယ်စဉ်းစားတယ်ဆိုရင်ဝိสาระနဲ့သဘောပေါက်ပြီနော်စဉ်းစားတယ်ဆိုရင်အမှားမှန်အကောင်းဆုံးတော့စင်စာသုံးသက်တာဒါဝိสาระနင်းကြံစီုံမဲ့အတွေးတွေရောက်နေအဲ့ဒါဝိတက်ပဲဟိုအယုံတွေးလိုက်ဟိုတွေးလိုက်ဘာလို့နေလဲဟိုတွေးလိုက်ဒီတွေးလိုက်ဆိုအဲ့ဒါပါလေဝိတက်အတွေးများလာတယ်ဆိုရင်အိတ်မပြောဥစ္စာအဲ့ဒါပြောတာဟုတ်ပြီနော်စိတ်ကအဲ့လိုသွားတာဒါကြောင့်တွေးရင်မင်းမကောက်တွေးတဲ့နောက်မှာစင်စာချက်ပါလာတယ်သုံးသက်ချက်ပါလာရင်တော့အမှားအမှန်အကောင်ဆိုသွားသွားပြီဒါလည်းပြီနော်ဒါကြောင့်ဝိတက်ဆိုတာအကျန်နာများတယ်လက်တွေ့အလုံးမလာဘူးအလုံးမလာရင်အဲ့ဒါအကြံများပြီးပွဲမစီတာဆိုအဲ့ဒါဝိတက်ဇယတချို့ကအဲ့ဒါပလင်းနေအများကြီးချတယ်ပွဲရရတော့စက်တထေးပဲဟိတက်ကြည့်တော့မှစက်မရှိဘူးဆိုအဲ့ဒါပေါ့ခြုံစက်တောင်မရှိဘူးသူကအဖြစ်ကဆိုးလာနော်အဲ့ဒါမျိုးဒီအဲ့ဒါဝိတက်သမားတွေများတာတချို့ဝိတက်သမားပလင်းတော့အမျိုးစုံချတာပဲနော်စာမွေးအတွက်ဆိုလဲအကြည့်အကျက်ပလင်းနေချတာအဘယ်နေ့မှာဘယ်စာကိုဘလူချက်မှာဟုတ်လားဘနနာကြီးထပြီးတော့ဘနနာကြီးအိတ်မာတို့ပြီးရင်အဲ့ဒီတိုင်တွေပဲတစ်ခါပြန်ဆွဲရပြန်ပြီတော်တော်ကြာပြန်ဆွဲရဘယ်ထိလဲဆာမွတ်တန်းဝင်နေထိဆိုအဲ့ဒါတေးကြီးကိုပါစေရိုက်လဲဒီတစေရိုက်ဟုတ်လားအတိတ်ထန်ကြီးချတာပါမနေ့၄နာရီထမီည၉နာရီအိတ်မီဆုံးရက်ချက်ညကြတော့ဖုံးပုတ်တာနဲ့ဗာနဲ့ညာနဲ့ညာနဲ့ဟာဖြစ်သွားပြန်မိုးချုပ်သွားပြန်မနေ့ကြ၄နာရီထမယ်အလံပေးထားတယ်အလံပိတ်ပြီးပြန်အိတ်တယ်အဲ့တော့နောက်ဆိုအလံကိုဝေးဝေးတွတ်ထားတယ်ထားတော့လေဝေးဝေးတွတ်ပိတ်ပြီးတော့တစ်ခါခဏဆိုပြီးတော့
งามันเนี่ยเราเซฟเนี่ยเราสุบเราพี่ว่าเลยมูลินตัวอายุเราติ่งมาถูกเอราสุตีจ้าเลยกูปาด้วยปาเลยเอวีเตวีเตอะไรตีจ้างอวีเนาะเออเอราเกะถ้าสุลุ่งเสียได้ไปกูมีเกะเสียไปเสียเนี่ยเสียได้ไปกูมีส่วนเนี่ยเบียวไหมแต่มาไม่เชื่อสิ่งเดียวทุกอันเราดาววิธีตักการสิ่งเดียวคอยอะไรอย่างนี้วิธีตักการสิ่งเดียวเนาะสิ่งเช่นทุกอันเราได้แล้ววิธีตักการสิ่งเดียวที่เป็นแบบสิ่งเลยส่วนเสียราศีวิธีเกี่ยววิสาระเย่ปีตีเย่ปีเย่แล้วสังเองอาทัยดาลูกเบี้ยเรื่อยสังเองอาทัยดาวิธีวิสาระปีตีเข้าใจละสิ่งเดียวนี้เนี่ยวิธีวิสาระปีตีปีเย่ทุกข์ทุกข์เอกเกิดจากการปฏิเมสันแต่ถ้าตัดยาสังจาสรุปยาสังเปลี่ยนสมัยสังจาลูกศิษย์เอล่ะตุขะเอกกระดาเนยามาเปลี่ยนสมัยสังจาอุปิขะเอกกระดาถ้าส่วนสังเองกาไทยโตสิทธิ์ตัวเองพอบยาบาลูกเบียววิจัยที่สังเองกาวิสาระสังเองกาปกติสิทธิ์ตัวเองชอบคุเรมาวิจัยวิสาระปีติบาลเข้าใจละปีตุขะเนี่ยอุปิขะตุขะเนี่ยอุปิขะสุราตายเลยทุกข์เนี่ยอุเบกขาสว่าบาเลยวิริณาสิทธิ์ได้หมดละเอล่ะทุกข์เนี่ยอุเบกขาเอล่ะสิทธิ์ได้หมดหูเลยจะมาลาเนียนเลยทุกข์เนี่ยอุเบกขาสุราวิริณาสิทธิ์ได้หมดหูละวิริณาสิทธิ์ได้ดีอายุงโกขันซาได้ดีวิริณาสิทธิ์ได้ดีตัวนี้เนี่ยจริงแต่บาเรบินเนี่ยเอล่ะโกขันซาเจสิขันซาเจสุเรเอ็นเดรียปีดานีเนี่ยส่วนไอ้วิรณาสิทธิ์ได้ดีอภิญญากูพิจารณาละขณะกูเช่นนั้นตุขาวิรณาขณะกูเสียงยิ่งตุขาวิรณาสิเช่นนั้นตอมันเนต้าสิเช่นนั้นได้ขันสามุส่วนตอมันเนต้าวิรณาสิเสียงยิ่งตอมันเนต้าวิรณาสิเป็นเดินส่วนอุปิขาวิรณาเข้าบุละถ้าส่วนกูจะมาดูเสียงอะไรมาตุขาเนี่ยอุปิขาส่วนมาบ่าวละไอ้ทุกข์เนี่ยอุปิขาสุราบาสิตะติวิรณาสิตะติวิรณาสิตะติแท้มาทุกข์เยอุปิขาเยดิสังเองอะไรปำดวาล่ะติติจัจจะเปียวๆมั้ยทีเนี่ยมาปฐมฌานมาป่าได้วิตกวิสาระปิติทุกข์เอกกตะดุติยฌานมาแล้วทุกข์วิสาระปิติทุกข์เอกกตะตติยฌานจ่ายปิติทุกข์เอกกตะสตุฏฐฌานจ่ายทุกข์เอกกตะဆိုပြီးတော့ธรรมฌานก็นี่สดุฏฐฌานอันที่มาทุกข์ဆိုเรนามเนี่ยไม่ป่าวล่ะไอ้นี่มาป่าတော့ทุกข์ดีติติจาจาပြောရင်ခန္ဓာကိုချမ်းသာတဲ့ทุกข์မဟုတ်ဘူးအဲ့ဒါอนุภวนะကပြောနေတဲ့ทุกข์ဒါကြောင့်อายุอไลขันษาอีอนุภวนะยาเวทนาที่ต้องมาပြားတယ်ทุกข์ทุกข์อทุกข์มาทุกข์ไอ้นี่มาป่าတော့ทุกข์ดีခန္ဓာကိုချမ်းသာတဲ့ทุกข์ကိုစိတ်ချမ်းသာတဲ့โทมนัตตาอပေါင်းနေဟုတ်လားตบบอกดล่ะปฐมฌานมาปาณีได้ทุกข์ติขันธ์โกชันนาโอสิทธิ์ชันนาโอไม่ปาอูล่ะเออสิทธิ์ชันนาก็ปาได้ด้วยปฐมฌานมาจิไล่อลงเลริโจจิอผุลงหมดล่ะเออตอมนัตตาเวรณาฌานงานเนี่ยส่วนทุกข์สู่ไล่ได้だแม้ไอ้ทุกข์ติขันธ์โกชันนาได้ทุกข์หมดเอออนุภวนะก็เปียวนี่ได้โทมนัตตาโอเวต้องนี่ล่ะน้าเลยล่ะเลยไม่ติดุริยะสังจายินเลยหละทุกข์เอกกระดาสมัยขันธ์โกชันนาเลยทุกข์หมดตัวอนุภวนะอยะทุกข์ติขันธ์โกสึกก็ไม่ป่าวล่ะสึกไม่หุฌานสู่ล่ะสึกหมดล่ะสึกผิดแต่ด้วยจ้ะปฐมฌานอလုံးโหจี้เลยปฐมฌานงารูปกุตุสึก5บาวิภัสสึก5บากริยาสึก5บาโหจี้ปฐมฌานก็นี่สรุฏฐฌานที่อผุลงนี้ลงโทมนัตตาตหะกุหุล่ะเกี่ยสมัยสันตะคู่เลยอุปิขาตหะกุหมูล่ะเออดีปฐมฌานมาปาณีได้ดีสึกกูจี้โทมนัตตาเวทนาสู่ได้หุล่ะสึกชันนะต่อขันษามุเนี่ยดูก็ไม่ผิดพูล่ะตลอดฌานงานเนี่ยส่วนสึกชันนะได้โทมนัตตาวิเตวิสาระปีติโทมนัตตาเอกกตะหลุไม่สู่วิเตวิสาระปีติทุกข์เอกกตะไอ้ทุกข์ที่ขันธ์โกชันนะได้อินทรียะก็ไม่หุอินทรียะก็ส่วนตุเนี่ยต้อป้องน่ะดิอนุภวนะมาตุหมดล่ะだจังวิเตวิสาระปีติทุกข์หลุပြောတာอนุภวนะရဲ့ทุกข์ရှင်းလားလဲမသိဘူးသို့တော့อนุภวนะရဲ့ทุกข์ဆိုတာဒီဘာอินทรียะကဘာနဲ့ဘာနဲ့ป้องน่ะလဲခန္ဓာကိုယ်ချမ်းသာတဲ့ทุกข์ရောစိတ်ချမ်းသာတဲ့โทมนัตตาရောป้องน่ะတကယ်တော့ဇံဆိုတာ
กายกันวจีกันสรเลยยุคจี้โหลงนี่ล่ะมะหอบ่าวเลยสิทธิ์มโนกันเนี่ยอายุตะคู่เด้บ่มาสู้ใส่หยังลงได้ด้วยปฐมสันมาปาหนีเด้ทุกข์สังหินาติตะเกลันเปียงสิทธิ์ชันตาโตขันษาหมู่โตมนัตตาตะหกุสิทธิ์หมอบพูล่ะだจังปฐมสันจี้แลอผู่ลงดุริยสันจี้แลอผู่ลงตัตตยสันจี้แลอผู่ลงสรุฑสันอธิอผู่ลงนี่โตมนัตตาตะหกุหมอบพูล่ะだเมสังหินาဆိုยิงทุกข์หลุเวขอเลยเปลี่ยนสมัสสันจ้ะรออุปิกขาตหกุขึ้นไม่ตัวล่ะเออสังหิงาส่วนเลยอุปิกขาไอ้อุปิกขาติสิทธิ์อติเต็นขันษาหมู่บ่ฮู้ล่ะสิทธิ์อติเต็นขันษาหมู่ส่วนอนิพพานะก็ပြောเองอทุกข์มัททุกข์เว้ยลิไอ้ลุญญ์สังหิงาถ่ายท้อสีตะเต้กูก๊อกปะบาลุสีตะเต้52ปาเว้ยสังหิงาถ่ายท้อสีตะเต้กูก๊อกปะบาสวิตกก็เลยสังหิงาถ่ายเตวิสาระก็เลยสังหิงาไถ่เตปิติก็เลยสังหิงาไถ่เตพี่สังหิงาเเละมาทุกข์เนี่ยเอกกตานครุไม่ปาเนื้อล่ะเอ้อล่ะดิตะเกเรนบาสีตะไถ่เลยเวทนาสีตะไถ่หมอบล่ะเวทนาสีตะไถ่มาอนุภวนะပြောเองทุกข์เยทุกข์เยอทุกข์มัททุกข์สรว่าอุปิกขาเว้ยหมอบล่ะだจังจมารู้มีก้นตะคู่มาเลยหละใส่อเนื้อซะแล้วตะမျိုးเเละแน่ๆ2မျိုးရှိတယ်เวทนาလို့ပြောเองอุปิขาเวรณาเนอารุขมัตตุขะติอเมสาตาก้วยณีเรอินทริยะกะเปยิอุปิขาอนิพพานะกะเปยิอารุขมัตตุขะตะเกเรตะโบตะคุเกเรหม่อบุล่ะเอ้เอ้ห่าโหน้าเลทายิกูจมารุวะสันเวรณาอปยาติอินทริยะเบกะเปยิงาอนิพพานะกะเปยิ3ไอ้ที่เทมาสันอินาไถตาติทุกขะเนทุกขะเนอทุกข์มัททุกข์เนี่ยดิสังหิงาไถ่แต่เวทนาหมอบล่ะดาเวลิดาဆိုလို့ရှင်เวทนาไถ่ sorry สังหิงาไถ่တော့စေတသိက်52ပါးမှာสังหิงาไถ่တော့စေတသိက်တွေကိုထုတ်ပြပါလို့ပြောရင်ตัปปะสิทธาตาดาเรณစေတသိက်5ပါးထဲမှာผัสสะเวทนาปัญญาสีระนาเอกกะราชีวิตไตรมนติการะเเม่สังหิงาไถ่ตาติเวทนาไม่ရှိล่ะเวทนาเด้ก็เบียร์อยู่อ่ะแหละทุกข์เนี่ยอุปิกขาทุกข์เนี่ยอุปิกขาหึล่ะนอกพี่เอกกะตาถ้าสมมุติตัปปสิทธะตาดาเรณสีไต5ปาเนี่ยมาสังหิงาไถ่แต่สีไต่มาเอกกะตาแล้วตอกยะดลูเวทนาสีไต่แท้กะมาเวทนาอปยา2คู่อยู่อ่ะล่ะหมูล่ะบาแน่บาทุกข์เนี่ยอุปิกขาหึล่ะပြန်ပတိစေတိတ်6ခုတည်းကဝိတက်ကဝိစာရရဲ့ပီတိရဲ့မဟုတ်လားဒါဆိုရင်ဇန်ငါထိုက်တဲ့စေတသိက်ကိုဖော်ပြပါလို့ပြောရင်အကုန်ခြုံထက်လိုက်ရင်ဝိတက်ကဝိစာရရဲ့ပီတိရဲ့ဝေဒနာမှဝေဒနာအကုန်ယူလို့မရအောင်ဝေဒနာမှဒုက္ခရဲ့ဥပ္ပခာဟုတ်လားဟုတ်တလားဒုက္ခမပေါ့ဇန်ငါမှာဒုက္ခမရှိဘူးဟုတ်လားဇန်ငါမဒုက္ခဆိုဒုဒေယူရမှာလေဒေါမနတဆိုဇန်ပြက်ထွက်သွားမှာပေါ့ဒါဆိုရင်ဝေဒနာတွေကဒုက္ခရဲ့ဥပိ္ပခာရဲ့ဧကကတာရဲ့ဟုတ်လားဟုတ်လားဒါဆိုရင်ဇန်ငါမထိုက်တာဆိုကျန်တာဘယ်လောက်လဲ40နဲ့သဘောပေါက်ပြီလားအဲ့ဒါကိုကျွန်မကိုလာညင်းနေတယ်ဒုက္ခနဲ့ဥပိ္ပခာယူလို့မရဘူးဗျာဒုက္ခနဲ့ဟာကိုဖယ်လိုက်ရင်ဇန်ငါမမထိုက်တာဝေဒနာဆိုအဲ့ဒါလာညင်းနေသူတခါတည်းဖြေလိုက်တယ်မိလာစိတ်ညင်းတာလားเซมอ่ะสานาสิงหุล่ะหุล่ะเอ่อสานาสิงโหပြောလိုက်ချီအဲဆံမောက်လာပြီးတော့ညင်းနေတာအဲ့ဒါเนาะအဲ့ဒါပြောလိုက်ချီအဲ့ဒါဖြေလိုက်ပြီเนาะอืมမီလာဆရာရောနားလဲလားနားလဲတယ်เนาะအဲ့ဒါသူ့ပြောပြလိုက်ချီအဲ့ဒါဆံမမိခုနေနဲ့အလုပ်တွေကိုရှုပ်မယ်အာ तू อ่ะ Viber နဲ့တိုင်းနဲ့ तू อ่ะမေးလိုက်ရှင်းပြတယ်တခါရှင်းလည်းမဟုတ်ဘူးအဲ့ဒါ तू အပြက်ညင်းနေတာညင်းနေလို့တခါလေးအဲ့ဒါကိုဆံမဖြေပြီးပြီဖြေပြီးတော့ခုတခါထက်ရှင်းတယ်เนาะအလုံးကတည်အောင်ကိုယ်ပြီเนาะအဲ့ဒါမင်းလုံးပု္ပ္ပစာတပုတ်မှာပါလားမပါလားစေတသိက်52ပါးမှာဇန်ငါထိုက်တဲ့စေတသိက်တွေကိုဆွဲထုတ်ပြီးတော့ဇန်ငါမထိုက်တဲ့စေတသိက်တွေပေါ်ပါဆိုအဲ့ဒီမိကုန်မယ်နားလည်ပြီเนาะအဲ့ဒါကြောင့်စာတစ်ခုဆိုတာအခြေခံကိုမတိထားရဲ့တကယ်ကြောင်တောင်ဖြစ်သွားတာဝေဒနာတွေမှာဒုက္ခနဲ့ဥပိ္ပခာဆိုတဲ့ဇန်အင်္ဂါသည်စေတသိက်ထဲမှာမပါရင်အဲ့ဒါပဲထဲပါမှာလဲစေတသိက်ထဲမဟုတ်လားဘယ်စေတသိက်လဲဝေဒနာအဲ့ဒါသူဘယ်နေရာကိုနားမလဲသွားလဲဆိုရင်ဝေဒနာစေတသိက်ဒီအပြာအာဖြစ်
อันนี้บอกว่าน่าสวยตรงบ่าอินทรีย์สวยงาบาปยาเลยสวยไอ้นี่มาดูอ่างจูจูผิดตัวละเว้ยตบเบาเลยเนาะไอ้ต่อได้เลยอ่างจ่าจ่าไม่ผิดหรอกอ่างจูจูเว้ยต่อได้เลยแกใส่ใบตัวละมั้ยต่อพี่ใส่ใบมาสามญณางาสามญณางามา1989อ่ะนี่สาพี่เนาะหละอภิธีบาลงอ่ะมั้ยพุ่งทําอ่ะมั้ยหอบพี่เนาะฮะเทน่ายောက်นี่แหละอดีนี้ใส่ใบซ่าล่ะหมอล่ะเออเสี่ยมะแลออจูจูผิดเสี่ยมะแลนี่โหโกไบน้องโหลงเนี่ยล่ะซาตินเนาะ30ตินเลยพี่กูเมโกเนี่ยจ้าเยดิตะบ้าเมษวยโหดีนี่จม้าอตันไม่ชิวหรอกผิดนี่ล่ะใส่แท้มาซาตินยังมันไม่ติดตะบ้าซะจันเนี่ยเฉยเนี่ยไม่เอ่ยอูตะบ้าเมษวยเมโกทุบอ่ะเมโกทุบพี่เมโกอ่ะแลกู2ส่งทุบเนี่ยล่ะยางโกเนี่ยไต้หวันเนี่ยสามวันที่เดียวก็ไม่ดูไม่ดูแล้วยังงงเมฆก็เนี่ยแหละตัดตาเอาสุแล้วเมฆก็ป่องนี่พี่ดิเอาล่ะตัวก็ตีนี่พี่ตะคาไอ้ดีธรรมกลางโลกก็เลยตัวเมฆก็สิบีตื่นปล่อยอ๋อตื่นแล้วตื่นอ๋ออกโลกอ่ะตีกုံเนาะแล้วจม้าเมฆก็2ส่งทุบอ่ะเออยังงงตะคู่ไต้หวันตะคู่ยังงงตะคู่ไต้หวันตะคู่สอเมฆก็อ่ะอะคู่สอยิง18ส่งဟုတ်တယ်ล่ะ9ใบสอ18ส่งทุบอ่ะพี่ปาจุตะ30ลาอုံးมั้ยสรอะลง27ตะส่งทุบออกมานาวิธรรมบีว่า30อ่ะเลยทุบออกมาสรดูอ่ะเนเนฉะละบัดเนเนเลนี่ดิเนาะล่ะตะบ้าเมษวยรุ่นนี่หมอจม่าเลยเนเนเลนี่ตริบีเปนหน้ายောက်ทวาบีเลยสึกอ่ะดีนี่มาซะเลยอ้อมมีเนี่ยเดี๋ยวเราซะอู้27ซะอะจ้ะเสี่ยมาอลุติชุบเลยสรอะล่ะเปียวนี่ล่ะตะบ้าเมษวยรุ่นหอดตาบ่ใส่แท้มาใส่ป้ายกูมาซะเลยทีนี่ล่ะเกထောင်ကို69ကဲအဖြေပြိမ့်မယ်ဖတ်ပါအောင်ဒါတစ်ဖြက်ဒါတစ်ဖြက်ဟုတ်ပြီနော်အဲ့တော့ဓမ္မမိတ်ဆွေတို့ဒီမှာဆွေတဲ့နေရာမှာပြင်ဦးမယ်ရှစ်ခိုးလားရှစ်ခိုးလားဒါမှဓမ္မမိတ်ဆွေကဘာလို့ရှစ်ခိုးလို့ဖတ်တာရှစ်ကိုခိုးသွားလို့ရှိရင်တိမိတုံးလေးမပြည့်ပဲနေတော့မှာပေါ့ဓမ္မမိတ်ဆွေရှစ်ခိုးလားရှစ်ခိုးလားရှစ်ခိုးဟုတ်တယ်နော်ကျွန်တော်နှုတ်ကြိုးပြီတယ်ရှစ်ခိုးတယ်အားလုံးဖတ်နေတယ်ရှစ်ခိုးမဟုတ်ရှစ်ခိုးရှိခိုးတယ်ဆိုတာဘာလဲဆိုတာကျမတို့ယဉ်ကျေးမှုသင်တန်းကြရင်သင်ရတယ်နော်ညီလေးငယ်ညီမလေးငယ်ဖယားရှိခိုးအိပ်ပါကွယ်ဖယားမှာဘာ ड़ी ရှိဂုံတော်ကိုးပါရှိဂုံတွေရှိဖို့ဒုဖုံးကျွယ်ဘာ ड़ी ဖြစ်ကျင်တယ်စွန်ချင်းငါးတွေအကျင့်သုံးပါပါရမီတွေဖြစ်ကျင်ပွားလောကသားတို့အကျိုးငါဗုဒ္ဓလမ်းစဉ်အတုခိုးပါကုန်ရှိတာကိုအတုခိုးတော့ရှိခိုးတယ်လို့ခေါ်တာပေါ့ကုန်ရှိတာကိုအတုခိုးတာကုန်ရှိတာကိုအတုခိုးခြင်းကိုရှိခိုးတယ်လို့ခေါ်တာနားလည်ပြီနော်ကုန်နေရှိတာမြတ်စွာဘုရားမှာကုန်နေရှိအောင်မြတ်စွာဘုရားရှင်ဒီဘာတွေဖြစ်ကျင်ခဲ့ရတယ်ကုန်နေရှိဖို့ဒုဖုံးကျွယ်ဘာတွေဖြစ်ကျင်တယ်စွန့်ခြင်းငါတို့အကျင့်သုံးပါပါရမီတွေဖြစ်ကျင်ပွားလောကသားတို့အကျိုးငါဗုဒ္ဓလမ်းစဉ်အတုခိုးပါဂုံရှိတာကိုအတုခိုးတော့ဂုံရှိတာကိုရှိခိုးလို့မဟုတ်ဘူးဂုံရှိတာကိုအတုခိုးတော့ရှိခိုးတယ်လို့ခေါ်တာပေါ့ဒါကြောင့်ရှိခိုးတယ်ဆိုတာမြတ်စွာဘုရားကြီးတန်တန်၌ရှိသောဂုံကြီးရှိအောင်မြတ်စွာဘုရားဘာတွေဖြစ်ကျင်ခဲ့တယ်အလုံးလုံးရတဲ့ဂုံကြီးရှိလာတာမဟုတ်အဲ့တော့ကိုယ်လိုရှိဖို့ဒုဖုံးကျွယ်ဘာတွေဖြစ်ကျင်တယ်ဆွန်ငင်းငါတို့အကျင့်သုံးပါပါရမီတွေဖြစ်ကျင်ပွားဆိုတာဒါပဲဒါကြောင့်ရှိခိုးဆိုတာမြတ်စွာဘုရားဤတန်တန်နဲ့ရှိအောင်ဂုံတွေရှိအောင်ပြုလုပ်ခဲ့တော့အကျင့်တွေကိုကျမတို့ကဘာလုပ်တာအတုခိုးခြင်းအတုခိုးခြင်းဒါကြောင့်ဂုံရှိတာကိုအတုခိုးတာဂုံရှိရရှိလို့ယူလိုက်တယ်အတုခိုးတာကခိုးလေးယူလိုက်တော့ရှိခိုးရှိခိုးမဟုတ်ဘူးကျမတို့ကဘယ်လိုဆိုနေလဲရှိခိုးရှိခိုးမှားတယ်အဲ့ဒီလူတွေမသိကြဘူးလားသ
ติจิยสามโมงปีตัวลูกเนาะมาชลามาชลาคลีริเซรันปีตัวบีสุจมารุดีมาอเซนิพุทธบาตายินจิมุตินันสวาพ่วนอะไรเฉยๆเปลี่ยนแต่อาชีกันนี่ซะพี่รอธรรมเมษิรู้สนิทจะอะกองเปียละอาชีกันสว่างารู้ตื่นมามองารู้ตีตื่นน่ะดิอะหมายธรรมเมษิรู้ไม่ตีด่าดิอะหมายမြတ်စွာဘုရားရဲ့အကြောင်းနဲ့သိတဲ့နဲ့ဟလာဩဃာသလို့ဆိုနေတာဘာအဓိပ္ပာယ်လဲ။နော်ဘာလို့ဟလာစွန့်ပန်းရေချမ်းတွေအသက်လည်းမရှိဘဲနဲ့စားလည်းတကယ်လည်းမဖုံးပေးဘဲနဲ့ဘာလို့ကဲ့တာလဲ။စသည်ပြီးသိစရာတွေအများကြီး။ဓမ္မမိတ်ဆွေများအဲ့ဒါကိုယဉ်ကျေးမှုသင်တန်းဆိုမယဉ်ကျေးတဲ့သူတွေတက်တာ။ခလေးတွေတက်တာလို့မထင်နဲ့ဓမ္မမိတ်ဆွေတို့အတွက်ဖွင့်ပေးမှာအစစ်မြင့်။ဟုတ်တယ်နော်ဓမ္မမိတ်ဆွေတို့အခြေခံမတရားကိုအစစ်မြင့်ဆိုတန်နေမဟုတ်ဘူးလား။အဲအဲ့ဒီကအစင်းမြင့်ကိုတက်ကြဟုတ်ပြီနော်အင်းတနေ့ကမတက်ရဘူးစနေတနင်္ဂနွေ၄ရက်ပဲတက်ရမှာဒါပဲဟုတ်တယ်လား၄ရက်လား2ပတ်လား2ပတ်လားမသိပါဘူးမမှတ်မိတော့နော်ကဲဟုတ်ပြီအဲ့လောက်ပဲတက်ရမှာနော်ကဲတော်ပြီဒါတွေရောက်သွားလဲဆိုရှီခိုးကနေသွားတာတန်ခါတော်များအဲ့ဒီနားလဲပါလေနားတော်လို့မရတော့ဘူးတန်ခါတော်များကြွလာဒီကိုမြင်ရတော့ဖူးမြင်ရတော့မိခင်ကတဲ့ပါလေရှီခိုးရှီခိုးကိုပြောဆိုတိုက်တွန်းမှုကြောင့်ဟောပြောဆိုတိုက်တွန်းမှုကြောင့်ဆိုတော့တတိခါရပြောရှင်စွာရှီခိုးနေတော့ဆိုတော့ရှီခိုးနေတယ်ဆိုတော့မဟာကလေးငယ်လို့လည်းတွေးလိုက်တော့ညာနာဝိသေယောဒါဆိုအဖြေထုတ်လို့ရပြီဘောမနတတဟကိုညာနာဝိသေယောတတိခါရိကရသွားပြီဟုတ်ပြီเนาะတာလေးပဲပြီးရင်ပြင်စမဇန်စိတ်23မှာခဏခဏမေးတယ်เนาะပြင်စမဇန်စိတ်23ပြင်စမဇန်စိတ်23လို့မြင်ရင်လောကီပြင်စမဇန်ကမဟေကုတ်ပြင်စမဇန်က15ပါလောကုတ္တရာပြင်စမဇန်က10ပါဒါကိုလောကီလောကုတ္တရာမိမြရှိတယ်ကိုသင်ချာများဆိုပြီးသွားပြီပေါ့ဟုတ်ပြီเนาะကဲနံပါတ်1ကြောင်းကျူးတိဉ္စပညာရှင်ဟုအမွန်တင်ခံရအောင်နဲ့အဘိဓမ္မာပညာရှင်ပြီးပြီးအာတောဒနာစိတ်39အကြောင်းအကျိုးအားဖြင့်တိတာယုံမြခွဲခြားပြ၍ငင်းဆောင်တစ်ခါဖြတ်ဆိုအာတောဒနာစိတ်30တည်းကအကြောင်းအကျိုးသွားရမှာဆိုတော့လောလောဆယ်စဉ်းစားရမှာအတ္တဝနစိတ်30ဆိုတာအာကုတ္တစိတ်17ပါရယ်အာဟိစိတ်18ပါတစ်ခါတစ်ခါလေးရက်ပြီးတော့စဉ်းစားမယ်အကြောင်းစိတ်ဆိုတာဘာတွေကောက်ရတာလဲဆိုရင်အာကုတ္တနဲ့ကုတ္တကိုကောက်ရမယ်အကျိုးစိတ်ဆိုတာတော့ကြောင်းကျိုးဆိုတာအာကုတ္တကုတ္တတို့ရဲ့အကျိုးကိုကောက်ရမှာဆိုတော့အာကုတ္တစိတ်17ပါသည်အကြောင်းစိတ်ဖြစ်သွားပြီအာဟိစိတ်18ပါကိုကျွန်တော်တို့ကြည့်အကုတလဝိဘစိတ်က9ပါအာဟိကုတလဝိဘစိတ်က10ပါအာဟိကရိယာစိတ်က3ပါဆိုရင်အာဟိစိတ်18ပါထဲမှာဝိဘက်က2ခုပါမြေဦးလားဒါဆိုရင်အကျိုးစိတ်ဒီအကုတလဝိဘ9နဲ့အာဟိကုတလဝိဘ10ဆိုရင်15ပါကရိယာကအကြောင်းရောအကျိုးရောလွတ်တာမဟုတ်ဘူးလားဒါကိုယ့်အကိုရေစင်းစားမေးတာဗာမေးတယ်လေတီတော့အကြောင်းအကျိုးအားဖြင့်ဆိုရင်အတ္တဝနစိတ်30ဝယ်အကြောင်းစိတ်မှအကုတ္တစိတ်17ပါအကျိုးစိတ်မှကတိတာယုံများပဲခွဲရမှာဆိုတော့ကျွန်မတို့ကအကုတ္တလအဟိအကုတ္တလဝိဘစိတ်က9ပါအဟိကုတ္တလဝိဘစိတ်က10ပါဆိုပေါင်းထည့်လိုက်ရင်15ပါပြီးရင်ကြောင်းကျိုးလူစိတ်ကပေါင်းပါပြန်ပေါင်းလိုက်ရင်အတ္တဝနစိတ်30အကြောင်းအကျိုးအပြင်လို့ပြောပေမယ့်ကျွန်မတို့ကကြောင်းကျိုးလို့ပါထည့်ရတယ်နားလည်ပြီနော်မိကိုမှတော့နှစ်ခုရယ်မိပြီမယ်ကြောင်းကျိုးလို့ပါထည့်ဖြေမှပြန်ကြိုက်လားမကြိုက်ဘူးလားကြိုက်ပြီနော်ဖြေတတ်ပြီနော်အဲ့ဒါလေးကိုစက်တာပေးတယ်ဓမ္မမိတ်ဆွေများကြည်ထားပေးအဲ့ဒါဟိုဘက်မှာတစ်ခုတွေးခဲ့ပြီးပြီမှလားတစ်ခါတွေးပြီးပြီမှလားအဲ့ဒါလေးကိုတတိထားစက်တာလေးထပ်ပြီးတော့ကြည့်မယ်ကဲနောက်တစ်ခုကမတီးသေးဘူးအဲ့ဒီထဲမှာမှအကြောင်းစိတ်ကိုလဲဆိုတော့အကြောင်းစိတ်ကပါလေအကုတ္တစိတ်ကိုမှမှားသွားရင်ဒီမှာမှားတော့မယ်ဒါဆိုရင်အကြောင်းစိတ်ကိုလဲဆိုရင်အကြောင်းစိတ်ကပါလေအကုတ္တစိတ်ဆန္ဒပါအဲ့ဒီအကြောင်းစိတ်ကိုလဲဘာလို့ရမလဲဝေဒနာအားဖြင့်ဝေဖန်ပါလို့ပြောတဲ့အတွက်ဝေဒနာအားဖြင့်ဆိုတော့ကျမတို့ကကြည့်ဣန္ဒြိယဗေဒနည်းနဲ့စဉ်းစားရင်ဒုက္ခတဟကုတ်စိတ်ဒုက္ခတဟကုတ်စိတ်ဒေါမနတတဟကုတ်စိတ်ဒေါမနတတဟကုတ်စိတ်ဥပိ္ပခတဟကုတ်စိတ်မဟုတ်ဘူးလားအဲ့ဒါဘယ်ကဲမှရှားမှာလဲအကုသိုလ်စိတ်17ပါဒါဆိုအကုသိုလ်စိတ်17ပါထဲမှာဒုက္ခတဟကုတ်စိတ်မရှိဒုက္ခတဟကုတ်စိတ်မရှိပောမနတတဟကုတ်စိတ်
ลีลีบาโทมันเนตตาหะกุสิณปะอุติขะตาหะกุสิ6บาเปลี่ยนปองอาคุโดสิทธิ์7บาดาสุอภิไก่ตวาบิยาบิล่ะရှင်ငါလည်းဒီနော်အဲ့တော့ခုနကမေကွန်းနှစ်ပိုင်းနေမဲ့တစ်ပိုင်းနဲ့တစ်ပိုင်းကဆက်ဆက်သွားတယ်နော်သဘောပေါက်ရမယ်ဒီတိရလားကဲနံပါတ်3ပု္ပ္ပာကာမဘုံ၌အဖြစ်များသည့်ကာမစိတ်54ပါးကိုဆက်အားဖြင့်ဖွဲ့ထားပြန်ကဲတစ်ဖက်လိုင်းကြရမှာပါလေကာမစိတ်54ဒီစဘာနဲ့ခွဲရမှာဇက်ဇက်ဆိုတာပါလေဇာတိဘေဇက်ဆိုတာဇာတိဘေဒဇာတိဘေဒလို့တွေ့စိတ်မိဘယ်နှမျိုးဖြစ်ရမလဲဟမ်ဇာတိဘေဒလို့တွေ့စိတ်မိ၄မျိုး၅မျိုးဆိုဘယ်ဇက်ဘူးလားလဲမသိဘူးနော်ဒါလေးလေအာကုဒုစေကုဒုစေဝိဘစေတရိယဇာအာကြီးဆိုပေမဲ့ဇက်တွေမထည့်ရအောင်နော်စိတ်ဖဲနော်စိတ်ပိုင်းဆိုအာကုဒုစေကုဒုစေဝိဘစေတရိယစိတ်ဘယ်အောင်ရှာမှာလဲဒါဆိုရင်ကာမစိတ်54ပါးထဲမှာအာကုဒုစိတ်7ပါးကုဒုစိတ်8ပါးဝိဘစေနစက်တော့မှာဟုတ်တယ်လားအကုဒလဝိဘခွန်ရဲ့အာယကုဒလဝိဘရှိကေမဟာဝိဘရှိကေဆိုတော့23ကရိယာစိတ်17ပါအာယကရိယာက3ရဲ့မဟာကရိယာရှိပြန်ပေါင်းကြည့်54တိုက်ဒါဆိုပြီးသွားပြီကဲနောက်တစ်ပုဒ်စာကုဒုစိတ်အကျေဝိဘစိတ်အကျေရူဤဝိဘကိုလေတိချာမြောကုဒုစိတ်အကျေဘယ်လောက်လဲသောစေခွန်ဝိဘစိတ်အကျေ52ဝိဘစိတ်အကျေ50ဝိဘကုသိုလ်စိတ်အကျေလို့ပြောရင်38မင်းဝိဘစိတ်အကျေဆိုစေတသိက်52ဟုတ်တယ်လားကုသိုလ်စိတ်အကျင်27ဝိဘစိတ်အကျင်36 38မင်းနဲ့တပါလျှော့လိုက်36 36 52သူကစုံကနန်းကြီးပဲวิเบสิทธิ์สงกนันธ์นี้เว้ยหละกุตุสิทธิ์มากนันธ์นี้เว้ยဟုတ်တယ်လားกุตุสิทธิ์27ကိုမေ့နေအကုตุစိတ်ကိုပြောင်းမြန်လှန်ခလေးလို့သင်တာအကုตุက7กุตุစိတ်ကိုပြောင်းမြန်လှန်လိုက်တော့27 27အကျေလို့ခြင်းတော့38မင်း38မင်းပြီးတော့วิเบสิทธิ์ကိုတည်ခြင်းတစ်ချက်ပြန်ရှော့တပါးလျော့သွား36ပြီးအကျေကြတော့52ဟောဟုတ်ပြီလားကရိယာက20ဟောပါလိုက်တော့စိတ်တစ်ခုရုပ်90ဖြစ်သွားစိတ်အကျေ120တွန်းကျင်သွားပြီဆိုရင်ဘယ်လိုသွားသွားသွားလို့ရတာပေါ့ဟုတ်လားသင်္ဃာစကြတော့မမှတ်မိရင်အဲ့လိုလေးတွေနဲ့မှတ်ရတာပေါ့နားလည်ပြီနော်ကဲတော်ပြီကဲနံ2000သွားလဲဤစိတ်စားလဲဤစိတ်ဟုတက်ဖြဲအဲ့ဒီမှာလိုင်းတရမှာဒါလေဘုံစိတ်အမိဖြင့်ခွဲခြားကရရှိမိအမိများတဲ့အဲ့ဒါလေးလိုင်းတထားပေါ့ဘုံစိတ်လို့ပြောရတာပါလေဘူမိဗေဒဒါကိုစာတက်လာပြီဘူမိဗေဒအမိနဲ့ခွဲခြားရင်ရမယ်အမိများဆိုဘူမိဗေဒလို့တွေ့ရင်ကာမဝေစရာစေဒီလိုဖယ်မာလို့မလာထားတော့လဲဤစိတ်စားလဲဤစိတ်အတုံးများလာတော့စိတ်လို့ပြောရင်စိတ်ပေါင်းကဘယ်လောက်ရှိလဲ89 120ဒါကတော့ကိုသွားမှာစိတ်လို့ပြောရင်89 121ကိုပုံစိတ်အနေနဲ့ပြောရင်ကာမဝဆရစိတ်ပေါင်းကာမဝဆရစိတ်ပေါင်း54ရူပဝဆရစိတ်ပေါင်းအရူပဝဆရစိတ်ပေါင်းလောကုတ္တရာစိတ်ပေါင်းကြီးရှိအကျယ်40ဒါပဲပေါ့ပြီးရင်နောက်တစ်ပိုင်းအမှန်တရားကိုဘုရေခါတဲ့တော့ဘောမှုစိတ်နှစ်ပါးကိုလေတခုချင်းရေတွေ့လဲပါတယ်နော်မောမှုစိတ်နှစ်ပါးကိုတခုချင်းရေတွေ့ပါကဲတွေ့လိုက်ကြပါစို့ဥပိ္ခာတဟကိုဒီစီးစိတ်စံပေလို့ဥပိ္ခာတဟကိုဩဒိသတန်တယုတ်ဩဒိသေပါဒါနံပါတ်2ပု္ပ္ပာအာတဒနာတွေတော်တော်များနေပြီနော်အာတဒနာစိတ်30တို့တွင်သာတိပါရိကသာတိပါရိကဟုတမန်ရေးများသောစိတ်တို့ကိုဤသာလုံးများပေါ်ပြ၍ဤစိတ်
ามิวจ้าวมีก่อนนับไปลงสักสันนี่เลยไอ้มาเม้งอ่ะนับไปเนาะนับไปมาเม้งอ่ะเบาไล่จ้าทำเอออาตัวกันนะสิต้องเสดีนักคุ้มจะลงเนี่ยเสร็จด้วยอาตัวกันนะสิต้องเสดสาบานได้บ้าเบานะอาบุรีสิกาเซเนปาอาเฮสิไอ้ที่เธอบาชามเลยสุอาติงคาริกาตาติงคาริกาหูตั้งแม่ยุ่ยเมียโดสิจูบุติดายงพบยาวาสุเส้นสายยินอาบุรีสิเซเนปาเรมาอาติงคาริกาโลบมุสิสิปาเรมายินชายินอาติงคาริกาลีบาตาติงคาริกาลีโลบมุสิเนปามาอาติงคาริกาจะบาตาติงคาริกาจะบาโมมุสิเนปาดีอาบามุสิตุเมียอาติงคาริกาตาติงคาริกาตั้งแม่ลูกเมียสุโมมุสิเนปาโปลาอายุสิบเจ็ดปาลงเลยอาติงคาริกาตาติงคาริกาตั้งแม่ลูกเมียตุเมียจะได้หมดละถ้าเช่นพี่ลูกอยากไปบ่อาบอกมาสิต้องเสียเรมาอาติงคาริกาโยตาติงคาริกาตั้งแม่ลูกเมียจะดีมอมิสิเนปาเยอายุสิบเจ็ดปาสิเนสเซระเนสเซระเนสเซระอยากไปแต่เนกัยกูดีใจอาติงคาริกาสิกับลาสิงาบาหล่ะเลบมูมาลีเดบมูมาติสอะติงคาริกางาตะติงคาริกาสิกะอ๋องาเดอะติงคาริกาสิกะงาตะติงคาริกาสิกะงาอะตะมุฏฐากะ20สิไก่ดาบ่อเนี่ยสิฉิไอ้หลุสิหลุยะบาสอตุเมียนเนี่ยเลยอภิไตหลุมาไม่ยะสอโกอะกูหม่านเยลาสอไอ้หลุสิยะเนาะเกิดาส่วนยาบ้ามีเนาะเออจมารว่าผีดีอะมาอติงคาริกะบลาตติงคาริกะบลาผีดีเสียมะโลมีดีผีอะมาอติงคาริกะตติงคาริกะตั้งแม่ลูกไม่ยาละเวผีอะมาสอบลาเลย20ก็ยาบ้าพี่ยีสิทธิ์ตุยินเนี่ยสรอกเปสิทธิ์เทมาเออไอ้อัตตนาสิทธิ์30เลยมาไอ้อัตตมุขเสิทธิ์จะเจอละหมูเนาะอาตมนาสิ30เดมามาจองจูลิสิทธิ์โหมีเนี่ยชื่อตนี้สอคุณน่ะมีคุณน่ะปุษาเนี่ยสะเด็ดอยู่ขึ้นไม่มีล่ะน้องโหนี่กะปุษาเนี่ยถ้าส่วนยินอาตมนาสิ30มาอจองสิทธิ์กะอกุตุสิทธิ์เลย12บาหอดล่ะอจูสิทธิ์กะวิเบสสิทธิ์เลย15บาถ้าส่วนจองจูลิสิทธิ์กะ3บาตุเมยากะอจองสิทธิ์โกอจูสิทธิ์โกไม่มีเว้ยเนี่ยจองจูลิสิทธิ์โหเยอะเลยด้วยตรงบาไอ้ตรงมาบาเลยอาเหกริยาสิ่งตรงอะเราเลยบาลุไปอ่ะมั้ยยีตั่วอยู่ตีอ่ะมั้ยสรอกอาเหกริยาตรงมาโหยีอ่ะมาหมูล่ะบาดีเลยอุปิฏฐาตะหะโกตีสาวาทาวิเศษสิกะอุปิฏฐาตะหะโกก็ยาดาบีนัมเบอร์2ปุษสาตุกะบาปิสีโกโกยุจินาอิชิมันมะติฤมีบาตาโยชิสวาโกมุจุรุตุนะนะนะติโกอาหุโสเสโกเอโสวิกาสวาโอยาฤกาจะเพ็ดถ้าสมมุติจาณีเลยตัวอกุโตสัยยากุโตสัยยาชาไปเสียแล้วไม่รู้อกุโตลูกเยอะท่าเลยสรอกอกุโตเรก็บาอกุโตเลยเจริญတော့โคมุลွန်จูနေเลยสรเรอ่ะโลภมูลาโทสะมูลาโมหมูลาโลภมูลาตะเนบาชื่อเลย10ตาไอ้10ตาเนี่ยบาแล้วสรคอนเนคชั่นนี่ไล่ชาတော့อะติชิมันมะติอยู่เลยสรเรอด้วยจังมาอยู่တော့อยู่ซะเนရှင်နေတော့ဒိဋ္ဌိကတ္တတန်တူပျော်ရွှင်စွာနောက်တစ်ခါအလားတလားဘာမှမပေါင်းပါလားအမိမိဖာတာဆိုတော့အာတိခာရိတာဆိုတော့ကမ္မရှင်သုံးခုလုံးရရင်ပေါ်လိုက်လို့ရပြီတောမနတတဟကိုဒိဋ္ဌိကတ္တတန်တယုတ်အာတိခာရိတာလောဘမူစေဒါဆိုငမ်းမရသွားပြီးတော့မှစိတ်အကျေ120ပါးကိုလေဇာတိဝေဒနိယဆိုဇာတိဝေဒဆိုစိတ်မီ၄မျိုးอ่ะဘာတွေလဲအကုဒေစေကုဒေစေဝိဘေစေကရိယစိတ်အကျေ120ပါးထဲမှာအကုဒေစိတ်ပေါင်း12ကုဒေစိတ်အကျေ38ဝိဘေစိတ်အကျေကရိယာစိတ်20ရပါပြီကဲနံပါတ်2001ရင်ကြဲမှာဝိညာဉ်စိတ်တွေနဲ့ဘုသောသာနာ၌ဝိ
ောင်းလေးဖြတ်လိုက်ပြီအဲ့ဒီမှာဒွိယစိတ်ဟူသည်အဘယ်ကိုခေါ်သည်ဒွိယဆိုတာဟိုကလုံရင်ကောင်းမလားဒီကလုံရင်ကောင်းမလားလို့ယုံမှတန်တရားဖြစ်တာကိုဒွိယလို့သုံးတော့အဲ့ဒါပါလေဝိစီကိစ္စပေါ့ဒါဆိုရင်ဒွိယစိတ်ဟူသည်အဘယ်စိတ်ကိုခေါ်သည်ဆိုစိတ်နာမည်ရရမှာမဟုတ်ဘူးလားအဲ့တော့ဒွိယစိတ်ဟူသည်တန်ရည်လို့တော့မရဘူးမောဥပိ္ခာတဟာကိုဝိစီကိစ္စတံပယုတ်စေမောမူဝိစီကိစ္စတံပယုတ်မောမူစေဖြစ်ပါတယ်အခုဥစ္စာရင်ထဲမှာဒွိယစိတ်ပဲပြောတာလေဒွိယဖြစ်နေတယ်ဒါပြောတယ်ဘယ်ပေါ်မှာဒွိယလာမပါဘူးလေဒါကြောင့်ကျွန်တော်ကဒွိယဆိုတာလေးကိုကြည့်၍ဝိစီကိစ္စလို့ယူလိုက်တယ်တကယ်လို့စာမေးဝဲမေးဖို့နဲ့ပတ်သက်၍ဒွိယဖြစ်နေတယ်လို့ပြောရင်တော့အဲ့ဒါဝိစီကိစ္စမဟုတ်တော့ပဋိထားမယ်ဘာပေါ်မှာလဲဝိစီကိစ္စအစစ်ဆိုရင်ယေရနာမြတ်၃ပါးရဲ့ကံနဲ့ကံကြုံ၅ဌာနမှာယုံမှားတန်တရားဖြစ်မှာဒွိဟစာမွေမေကုန်းနဲ့ပတ်သက်၍ A ဖြစ်ရမှာလား B ဖြစ်ရမှာလား A ရွေးရမှာလား B ရွေးရမှာလားအမှားလားအမှန်လားလို့ရင်ထဲမှာဒွိဟဖြစ်တယ်လို့လာရင်အဲ့ဒါဝိစီကိစ္စမဟုတ်ဘူးနော်ကျွန်တော်တို့စာမွေမေကုန်းတစ်ခုမှာမှားသွားတယ်ဟလားပု္ပ္ပစာထုတ်လိုက်တဲ့နေရာမှာမိဘပု္ပ္ပစာရဲ့အမျက်ကိုမသိတဲ့အထိပ္ပယ်ကိုအဖြေကိုမသိတဲ့အတွက်ဟလာအဲ့ဒီလိုဒွိယဖြစ်နေတဲ့စိတ်ကိုပြောပါဆိုကျွန်တော်တို့ခံပြအဖြေလွာမှာဝိစီကိစ္စလို့သွားရေးလိုက်တယ်တစ်နှစ်တစ်နှစ်မှာဒီမှာတော့မဟုတ်အဲ့ဒါဆိုရင်အဲ့ဒါလုံးဝမှားတယ်စာမွေပု္ပ္ပစာနဲ့ပတ်သက်ပြီးတော့အဖြေပေါ်မှာဒွိယဖြစ်တာဒီဝိစီကိစ္စမဟုတ်တဘောပါပါမယ်နော်။ဒါဆိုဝိစီကိစ္စမဟုတ်လို့ရှင်ဘာဖြစ်နေလဲဆိုတော့ဘယ်ရယူရမှန်းမှမသိတာပြန့်လွင့်နေတော့အဲ့ဒါဥဒ္ဒစ္စလည်းပါတယ်အဲ့ဥဒ္ဒစ္စလည်းပါသွားတယ်သဘောပေါက်လားအဲ့ဒါကိုယူရမှာအဲ့ဒါဝိစီကိစ္စဘောဝိစီကိစ္စပါတိုင်းပါတိုင်းတတိထားမှာယေဒနာမြတ်၃ပါးရဲ့ကံနဲ့ကံအကျိုး၅ဌာနမှာယုံမှားမှဆိုပု္ပ္ပစာကိုပြန်ပြန်ဖတ်နော်ဓမ္မမိတ်ရှင်များအဲ့ဒါတတိထားမှာအဘိဓမ္မာတရားတော်နဲ့ပတ်သက်ပြီးတော့ယုံမှားတန်တရားဖြစ်တယ်ဆိုရင်ရောအဲ့ဒါဝိစီကိစ္စဖလားရှင်နဲ့ပတ်သက်ပြီးတော့ယုံမှားတန်တရားဖြစ်တယ်မေတ္တာအကျိုး၁၁မျိုးလို့ပြောတယ်ဟုတ်ရဲ့လားလို့ဟလာယုံမှားတန်တရားဖြစ်တယ်အဲ့ဒါလေဝိစီကိစ္စမြတ်စွာဘုရားရဲ့ခြေတော်ရာလက်တော်ရာမှာတရားရှိခွက်ဆက်လက္ခဏာရှိတယ်ဆိုဟုတ်ဟုတ်ပါမလားဆိုရင်ဝိစီကိစ္စပဲဟုတ်ပြီနော်အဲ့ဒါမျိုးတွေဖရာတရားတန်ကကောင်းတာလုပ်ရင်ကောင်းတဲ့အကျိုးလည်းဖြစ်တယ်ပြောသေးတယ်ရတယ်ပြောသေးတယ်ခုတတိလည်းကောင်းကျိုးလည်းမပေးပါလားဖြစ်နေရောဝိစီကိစ္စမကောင်းတာလုပ်ရင်မကောင်းကျိုးလည်းပေးမယ်ပြောသေးတယ်ခုတိဘာမှလည်းမဖြစ်ကြသေးပါလားဆိုရင်ဝိစီကိစ္စအဲ့ဒါမျိုးတွေဒီဝိစီကိစ္စနေရာကျန်တဲ့နေရာမှာဆရာဝန်ပညာမတက်ခဲ့တဲ့အတွက်ကြောင့်စေမကုတ္တောဆရာဝန်တွေပြောတဲ့စကားကိုယုံမှန်တန်နေရာဖြစ်နေတယ်ဆိုရင်အဲ့ဒါဒီဝိစီကိစ္စမဟုတ်တော့ကိုမမလို့လားဒီလိုမသိတာလေဟုတ်တယ်လားအဲ့ဒါကိုမမသိချာမသိတဲ့သဘောဆိုပညာအားနဲ့တဲ့သဘောလဲပါဉာဏဝိပယုစိတ်လဲဟုတ်နေတာသဘောပေါက်နားလဲပြီနော်အဲ့ဒါမျိုးလေးတွေဆိုတာဘာစိတ်လဲလဲမမေးပါဘူးတိုးတော့တရားမေးရွှေလိုတတိထားမှာစိတ်ပိုင်းနဲ့ပတ်သက်၍စိတ်တိတ်ထဲမှာပတ်သက်၍ဆိုဝိစီကိစ္စတံပယုစိတ်နဲ့ဝိစီကိစ္စကိုတတိထားပေးပါပြီးရတတ်တာဆိုတာကြတော့ယရနာသုံးပါးကံနိုင်အကျိုးယုံကြည်တဲ့အတွက်ကြောင့်ဝိစီကိစ္စရဲ့စန့်ကျင်ဘက်တည်တတ်တာပဲတတ်တာကြတော့ယုံကြည်တာဟုတ်တယ်နော်အဲ့ဒါလည်းသိရမယ်အဲ့တော့ယုံကြည်မှုအားနည်းရင်လေဝိစီကိစ္စဝင်လားမဝင်လားဒါလည်းသဘောပေါက်ရမယ်နားလည်ပြီနော်နောက်တစ်ခါကျမတို့စေတသိက်ထဲမှာကုတ်ကုတ်ဆတစ်ခုလည်းတတိထားအောင်နော်ကုတ်ကုတ်ဆဆိုရင်ပြုတ်ပြီးတဲ့ဒူးစီရိုက်မပြုတ်လိုက်ရသေးတဲ့ဒူးစီရိုက်ဒီမှာနောင်တတဖန်ပူပန်မှာကုတ်ကုတ်ဆနောင်တတဖန်ပူပန်တာတွေ့တိုင်းကုတ်ကုတ်ဆလို့မရေးမိစေနဲ့ဝိစီကိစ္စယုံမှတန်တရားဖြစ်တိုင်းဝိစီကိစ္စမရေးမိအဲ့ဒီမှတ်ချက်အရင်တတိထားရတယ်ထောင်ကြောက်တွေရှိတယ်နားလည်ပြီနော်ကဲတတိယအောင်ပြောတာကဲနောက်တစ်ခုကနောက်တစ်ပိုင်းကအာဟုတုစိတ်12ပါးကိုလေဝေဒနာအားဖြင့်တိတာယုံများခေါ်ကြပြပါဆိုဝေဒနာအားဖြင့်ဆိုလိုင်းတာလိုင်းအိန္ဒြိယဒေတာနည်းနဲ့ဖြေရမယ်အနုဘဝနာနဲ့ဖြေမှတ်ချက်ဒါနဲ့ကျွန်တော်ရဲ့အမြင်မှတ်တာအိန္ဒြိယကိုအရင်ဖြေအိန္ဒြိယဒေတာနည်းနဲ့ဆိုရင်အာဟုတုစိတ်12ပါးမှာဒုက္ခတာကုစိတ်မရှိဒုက္ခတာကုစိတ်မရှိတောမနတတဟာကုစိတ်၄ပါးဒေနနတတဟာကုစိတ်၂ပါးဥပိ္ခာတဟာကုစိတ်၆ပါးပေါင်းလိုက်အာဟုတုစိတ်၁၂ပါးတကယ်လို့ကိုကအနုဘဝနာနဲ့ဖြည့်ခြင်းနဲ့ဆိုရင်အဲ့လားအိန္ဒြိယကသူ့နဲ့တောပေါင်းရမှာဆိုဒုက္ခမရှိတောမနတက၄ဆိုရင်ဒုက္ခတဟာကုစိတ်၄ပဲအနုဘဝနာကဒုက္ခဆိုတာအိန္ဒြိယရဲ့သူ့နဲ့တောပေါင်းရမှာဆိုဒုက္ခမရှိတော့မြစ်ပဲဆိုတော့ဒုက္ခတဟာကုစိတ်၂ပါးပဲ
阿弥陀佛，都告诉了，印度尼西亚乌贝卡皮罗超猛啦，阿鲁皮来我们要啦，大白波多维格纳片，那牛皮现在是阿鲁皮，牛皮来印度尼西亚是顶皮，皮皮罗嘛，如果拿皮现在把手拆皮啵，哪里边喏，给那边没多少。他的片，阿弥的片果是大白的，是吧？没水面。我那就吃盐水面，下的苦的皮巴裂，白早生娃为人追考的你说，下的苦的巴裂看哪片，生娃为人追说来家的人身上，生娃为人追说白生的白生的，阿古巴拉为白乌布卡达哈哥，生娃为人生着吧，阿嘿古巴拉为白乌布卡达哈哥，生娃为人。阿里嘛，阿古德拉维贝乌贝卡达哈哥，神话维尼，神话维尼说啥地色？阿古德拉维贝说巴鲁沙亚人嘞，阿内查拉达尤尼乌沙亚台，阿古德拉维贝乌贝卡达哈哥神话，他说阿伊古德拉说不露牛嘞，内查拉达尤尼乌沙亚嘞阿卡在，阿伊古德拉，哎罗内查拉达尤乌沙卡，阿古杜耶阿朱乌贝卡达哈哥神话维尼乌勒卡。ไอ้ท่าเวดายุเนสาไกอะล่ะไอ้กุฎลาวิเบอุติขาตาหากุสิงวาวิญญ์หุละกาสิงวาวิญญ์ดุอูนับปากเวียจินาผิดไปเลยชาตะคุเรผิดต่อเลยไม่ใส่มือบ่น่าเลยดีเนาะเออญัสีนำลงชีต่อเลยถูกละญัสีนำลงชีลุสิงวาสกุวิญญ์ดุผิดตาล่ะนานับปอกชีลุตอดวิญญ์ดุผิดตาล่ะนักงานปอกชีลุกานะวิญญ์ดุผิดตาล่ะปုံสันမျိုးกูดีมาชาตะคุเรผิดไปเองเนี่ยบ้าจอกสิงวาวิญญ์ดุลุไม่ได้เออทีเนี่ยมากายวิญญ์ดุเปี้ยงไม่ยอมไม่เอาล่ะအဲ့ဒီကာယဝိညာဉ်တွေနဲ့ပတ်သက်တာကိုဓမ္မမေရှုတို့အရှိမအဖြစ်မပါတဲ့အထဲမှာပါတယ်။နော်အဲ့ဒါလေးတစ်ချက်ပြန်ကြည့်ပြန်ကြည့်ကြအောင်ဆိုမယ်။ကျမတို့စာမျက်နှာ၄စာမျက်နှာ၄မှာ1986တွေ့လားရှင်။အဲ့ဒီမှာနံပါတ်1ဖတ်ပါအောင်။ဒါလေးတစ်ချက်ကိုအဲ့ဒါလက်တဲခွင်းနဲ့ထည့်ပြီးစက်တာပေးပါတယ်။ကဲအဲ့ဒါဖတ်ကြည့်ဘယ်လိုဖတ်ပြင်းမလဲ။ကာယဝိညာဉ်စိတ်နှစ်ခုရဲ့ထူးခြားမှုနှစ်ခုကိုပေါ်ပြပါဆို။ကာယဝိညာဉ်စိတ်နှစ်ခုမှာအာကုတလဝိဘေအာကုတလဝိဘေအာကုတလဝိဘေကာယဝိညာဉ်ဟုလက်ကကုသလဝိဘကုသလဟောကာယဝိညာဉ်ဉာဏ်စိတ်ကိုဆွေလိုက်တာ ਨੇ ကာယဝိညာဉ်စိတ်နှစ်ခုမှာကာယဝိညာဉ်တွေမှာထူးခြားချက်နှစ်ခုလာတွေ့တယ်တစ်ခုကအကုသိုလ်ရဲ့အကျိုးနောက်တစ်ခုကမခိုင်မြဲသောကုသိုလ်ရဲ့အကျိုးနောက်တစ်ခုကဒုက္ခဝေဒနာနောက်တစ်ခုကဒုက္ခဝေဒနာထူးခြားချက်ကအကျိုးဝိဘချင်းကွာခြားတယ်ဝေဒနာချင်းกว่าชาเนี่ยဒါပဲထူးခြားချက်နှစ်ချက်ဟုတ်လားဟုတ်လားခန္ဓာကိုယ်ကြီးတစ်ခုရဲ့ဖြစ်ပါလေကာယဝိညာဉ်စိတ်နှစ်ခုဘာကြောင့်ကွဲလဲမေးလဲဒီပုံစံပဲဖြစ်ရမယ်ဒီလိုမဟုတ်ဘဲနဲ့ကာယဝိညာဉ်စိတ်နှစ်ခုရဲ့ထူးခြားချက်ကိုဖော်ပြပါဆိုရင်အကုသိုလ်ရဲ့အကျိုးနဲ့မခိုင်မြဲသောကုသိုလ်ရဲ့အကျိုးဆိုပြီးဝိဘက်ချင်းထူးခြားတယ်ဟုတ်လားနောက်တစ်ခုကဒုက္ခတဟဂုတ်ကေဒုက္ခတဟဂုတ်ကေဆိုတော့လေဝေဒနာချင်းခန္ဓာကိုယ်နဲ့ဆက်တဲ့ဝေဒနာချင်းရောကြွားချက်မရှိဘူးလားအဲအဲ့ဒါလေးတစ်ချက်သိရနော်အဲ့ဒါလေးကြွားချက်အဲ့ဒါမျိုးတပုတ်စာအရှိမှတွေ့သေးလားဇာမျက်နာ86မဟုတ်လေကျမတို့အဖြေပါတဲ့အထဲမှာဟုတ်တယ်ဇာမျက်နာ6မှာနံပါတ်1မှာလေအာရစိတ်လာကာယဝိညာဉ်စိတ်နှစ်ခုရဲ့ထူးခြားချက်ဆိုပြီးတော့လာထားပြီးသွားပြီဟုတ်လားရှင်โอเคยาบาริแกถ้าဆိုရင်နောက်တစ်ပိုင်းပြန်ကြည့်မယ်ဆာမျက်နှာ29ရဲ့နံပါတ်1ရဲ့ဒုတိယပိုင်းအာယစိတ်78ပါးကိုလေဇာတိဗေဒအာဖြင့်ဝေဖန်မှာဆိုရင်အာယစိတ်78ပါးကိုလိုင်းတားထားမှာပေါ့เนาะဇာတိဗေဒလို့တွေ့ရင်ဘာတွေဖြေမယ်အကုသိုလ်စိတ်ကုသိုလ်စိတ်ဝိပယ်စိတ်တရိယဒါဆိုရင်အာယစိတ်78ပါးမှာအကုသိုလ်စိတ်မရှိကုသိုလ်စိတ်မရှိဝိပယ်စိတ်15ပါးကရိယာစိတ်3ပါးရပါတယ်ကဲနံပါတ်3ပု္ပ္ပစာဝိပယ်
โอมิมะสวันผิดตอวานาอิเกสะจีเนกูทีมีอธิเสกเป็นยอชินสวาคุณีสาวแวเปเนโรดูเนตะอุนีตันลันนัทโยเมโรคุโตเสกูเยสุมิสาสวาขอจาตะเผ็ดยะจาสุสุยดีเนียมาบูบวาริเยကောင်းဝေယဝိစရီကိုလုံနေတဲ့ကုသိုလ်စိတ်ဆိုတဲ့ကမာကုသိုလ်စိတ်သိကြတာပေါ့မာကုသိုလ်စိတ်ရှိခုတဲ့ကဘာလဲဆိုတော့ condition တွေကိုလိုက်ကြည့်မိမိအတိစိတ်ဖြစ်ဆိုရင်အတင်ခါရိကပျော်ရွှင်စွာဆိုတော့ဘောမနတာဟုတ်လားကုညီအိုမင်းမဆွမ်းဖြစ်နေတော့ဘိုးဘွားများဤကိစ္စကြီးငယ်ကိုမိမိအတိစိတ်ဖြစ်ဆိုတဲ့ကအလားညာနာတံပြုတ်လည်းပါသွားတယ်အတင်ခါရိကလည်းပါသွားတယ်ပျော်ရွှင်စွာဆိုတော့တောမနတဆိုပေါင်းလို့ရသွားပြီဆိုတော့တောမနတတဟကုညာနာတံပြုတ်အတင်ခါရိကမဟာကုစေဒါပဲပေါ့နောက်တစ်ချက်ပြောချင်တာညာနာတံပြုတ်ဆိုရယ်ဉာဏ်ရှင်နာနဲ့ပတ်သက်ပြီးပြောရင်အဲ့လားဒီနေရာမှာဉာဏ်ရှင်နာဒီအစစ်မြင့်တဲ့ဉာဏ်ရှင်နေရာကြတော့အဲ့လားကိုယ့်ရဲ့တဏ္ဍာမှာရှိတဲ့အကုသိုလ်တရားတွေကိုပယ်တက်ရာနော်ပယ်တက်ရာမဲ့ငင်းအေးရာဖိုးဟဲ့လားကဲအကုသိုလ်တွေကိလေသာတွေကုန်ခန့်ရနိဗ္ဗာန်ဆိုရယ်မဲ့ဖို့နိဗ္ဗာန်ကိုရည်ရွယ်ပြီးတော့လုံရင်လဲဉာဏတံပြုတ်နောက်တစ်ချက်ကမဲ့ဖို့နိဗ္ဗာန်နေရာတွေရည်ရွယ်တာမဟုတ်ပဲနဲ့တစ်ဖက်သားကိုချမ်းသာပါစေကိုယ့်အတွက်မှာဗာမျောလင်းချက်မှမထောင်မျောလင်းချက်ပြန်ထားတယ်ဆိုလောဘတော်၎င်းဒေါသတော်၎င်းမောဟတော်၎င်းပါတယ်ကြောက်လို့မပေးလို့ရှိရင်ငါအန္တရာယ်ဖြစ်မှာဆိုလို့ပေးတယ်အဲ့ဒါညာနာဝိပ္ပယောပဲကြောက်လို့ဆိုတာဒေါသခံသွားတာဟုတ်လားငါယာဓုထိကြိုက်သွားမယ်ငါအသက်ဘေးထိကြိုက်မှာဆိုလို့ပေးလိုက်ရတယ်ကြောက်လို့လုံနေရတာဆိုရင်ညာနာဝိပ္ပယောပဲသဘောပေါက်လားညာနာဝိပ္ပယောလှူတော့လူနေရတာလေနောက်တစ်ခါလိုချင်လို့မျောလင်းချက်နဲ့ကိုယ်ချစ်စေခြင်းလို့ညှော်လင်းချက်နဲ့ကိုယ်ဘာပြန်ပေးစေခြင်းလို့လိုချင်မှုနဲ့အခြေခံပြီးတော့လုပ်ပေးနေတဲ့ကောင်းမှုကြရင်လည်းညာနာဝိပ္ပယဘာမှမသိဘဲနဲ့သူများလုံးလို့လိုက်လုံနေတာမှန်သမျှလည်းညာနာဝိမျိုးလည်းသူများလှုပ်အားပေးဆိုလို့ပါသွားတယ်ဘာမှလည်းမသိဘူးဟလာဒါသွားလှုပ်တယ်ဆိုတော့ပရာဟိတပရာဟိတကိုလည်းလိုက်ပရာဟိတဘာမှမပိုင်အဲ့ညာနာဝိပ္ပယပဲနော်ဒီနေရာမှာဘိုးဘွားတွေကိုသွားပြီးတော့ကူညီမယ်။အော်ငါတို့လည်းအသက်အရွယ်ကြီးသွားရင်ဒီလိုပဲနေမှာငါတို့ရဲ့အဖိုးဘွားတွေကိုမမီလိုက်ပေမယ့်ငါတို့လုပ်ပေးမယ်ဆိုအဖိုးဘွားတွေအိုမင်းမဆွမ်းဖြစ်တာချမ်းသာပါစေ။ကိုယ့်အတွက်ဘာမှမပါဘူး။ကိုယ်စွမ်းနိုင်တယ်လို့လုပ်မယ်ဆိုအညာတန်ဖြစ်သွားတယ်။သဘောပေါက်ပြီနော်။ဒီမှာတင်နန်းလာတက်နေကြတဲ့ဓမ္မမိတ်ဆွေတွေချမ်းသာပါစေဆိုတဲ့စိတ်နဲ့တောက်ရီတုံးရီတွေဖြည့်ပေးတယ်။ရေချိုးကအိမ်နာတွေတန့်စင်ပေးတယ်။အမိုက်ပုံးတွေတင်ပေးတွန်ပေးတယ်အဲ့ဒါပါလေ။ညာနာတံပြုတ်ဖြစ်သွားတာညာနာတံပြုတ်ဆိုတာဒါကိုဆိုလို့ရတယ်။ဖနက်ကလေးချွတ်လိုက်တာဆိုကိုဖနက်ဒီသူများကိုမထိခိုက်အောင်ချွတ်မယ်ဆိုရင်အဲ့ဒါလည်းပါလေ။ညာနာတံပြုတ်ကုသိုလ်ဆိုယူတဲ့အဲ့ဒါဖြစ်လာတယ်။မယူတဲ့ရင်လေဟလာဆရာလာညာနီးကျမှာဖနက်မှာစီပြနေ။တပြည့်စီကောက်လှဲနေတယ်ဆိုတော့အာဒါဆိုရင်တော့ငါလုတ်တာတိစေခြင်းလို့ဆိုရင်တော့ညာနာဝိပ္ပယဖြစ်သွားတယ်ဓမ္မရှင်များအဲ့လိုမျိုးတွေလေထူးခြားချက်ပဲဟုတ်တယ်လားကိုလို့တာတိတိမတိတိအများချမ်းသာပါစေသူများချမ်းသာတာကြည့်ပြီးတော့ဒေါင်းလေးတောင်းကနေပီတိဖြစ်နေအဲ့ဒါပါလေညာနာတံပြီးစစ်စစ်ပဲနော်မျှော်လင့်ချက်တစုံတရာမပါဝင်ပါပဲဆိုတော့အဲ့ညာနာတံပြီးမျှော်လင့်ချက်ပါသွားပြီးတော့ give and take လောက်လာပြီဆိုရင်နော်ညာနာဝိပ္ပယသဘောပေါက်သွားပြီเนาะအဲ့ဒါကြောင့်ခုဒီနေရာမှာအိုမင်းမဆွမ်းဖြစ်တဲ့ဘိုးဘွားများရဲ့ကိစ္စကြီးငယ်ကိုဆိုရရအိုမင်းမဆွမ်းဖြစ်တဲ့ဘိုးဘွားများရဲ့ကိစ္စကြီးငယ်ကိုဆိုရရသူဒီမျှော်လင့်ချက်မပါနေဘူးမိမိရဲ့အတိစိတ်ဖြစ်ဆိုရင်နှစ်ချက်ပါသွားတယ်အတိစိတ်ကလည်းညာတန်ဖြစ်တယ်လို့မိမိဖာတာဖြစ်လာတာသူများပြောလို့လောက်တာမဟုတ်ဘူးဆိုရင်အတင်ခါရိကဒီမေကွန်လေးမှာဒီနေရာမှာ connection တစ်ခုပေါင်းပြီးလို့ဖြစ်နေပုံလေးသိရတယ်ဟုတ်ပြီနော်အဲ့ဒါမှမဝမ်းမြောက်ပျော်ရွှင်စွာဆိုတဲ့အတွက်ကြောင့်ပေါ်မနန္တသဘောပေါက်ပြီနော်ဒါမှလည်းဆိုတော့ညာတန်ကိုလိုက်ရှာရင်မိမိအတိစိတ်ဘယ်ဟာအတင်ခါရိကဆိုအဲ့နှစ်ခုပေါင်းနေတာကိုပြောပြတယ်အဲ့ဒါမျိုးလောကမှာလည်းဒီတိုင်းပဲအိမ်မှာလည်းဒီတိုင်းပဲဟလာကိုစားပြီးရဲ့ပကံလေးဆေးလိုက်တယ်ဟောအမေမဆေးအောင်ညီမလေးမဆေးအောင်ဟလာအတော်မဆေးအောင်ကိုလုပ်တယ်အမေလေးပါသူစားပြီးရဲ့ပကံလေးကိုဆေးလိုက်တယ်အဲ့ဒါပါလေညာနဲ့တံပြုတ်လွတ်တဲ့ရင်ယူလိုက်ရင်ပြီးနေငါကြီးပဲဆေးနေရတယ်သူတို့ကစားပြီးတာနဲ့လက်ဆေးပြီးတော့ထသွားတယ်ပြစ်တောက်ပြစ်တောက်လုံနေတယ်ဆိုတော့ညာနဲ့ဝိပ္ပယော
มาเล่าเล่ามาดูๆเว้ยเข้าใจละเอ้ดามิโอเลดี้อเมริกาเนี่ยหรืออเมริกาตีชามาเทตัวบุบานยาเบี้ยวเมซ่าด้วยอเมริกาลีกเอาเทไล่อ๋องานกูจะเล่าผิดว่าดีเลยอ๋อเจสุเดนเนี่ยอเมริกาชาท่าเรือดูรามาฮออยู่ได้เองใส่กูใส่กูเปลี่ยนอยู่เลยอ่ะพี่ที่มาตีจะมาเรือพี่ไปเลยส่งมาท่าเรือเล่าเสียกันเนี่ยกูดูเสียงานเล่าเนี่ยเดี๋ยวกูดูอีเว็บผิดละไม่ผิดว่ะมีมีอะไรเนี่ยแต่งสวยอะไรไปအဘိဓမ္မာမတင်ညာတမဟုတ်ဖဲနဲ့ညာဝိတ်တွေဖြစ်နေတာတပုံကြီးပဲဟုတ်ပြီနော်အဲ့တော့ကြွားစေကြွားခြင်းဝါခြင်းစိမ့်နဲ့လုံနေလေညာဝိတ်အကြောင်းတကယ်အလုံးလုံးတဲ့သူကသူများသိဖို့မလို့ကိုလုတ်သွားတာဟဲ့လားသူကသူချမ်းသာသွားရင်ပြီးကြပြီပဲဟုတ်ပြီနော်အဲ့လိုမျိုးဖြစ်ရတယ်ကြာကြုံလုံးပြောပြတာဒါဆိုရင်ပထမဇန်၌ပါဝင်တော့ဇန်ငါ၅ပါးကိုလည်းဖြည့်ဆိုတာလွယ်လိုက်တာနော်ပထမဇန်မှာပါနေတော့ဇန်ငါ၅ပါးမှာဝိသရာပါလေးပဲလွယ်လွယ်လေးပဲအဲ့ဒီຢာတွေကိုစေတသိက်တွေကောက်ပြပါဆိုဝိတ္တဇံအင်္ဂါမှာဝိတ္တစေတသိက်ဝိสารဇံအင်္ဂါမှာဝိสารစေတသိက်ပိဋိဇံအင်္ဂါမှာပိဋိစေတသိက်ဒုက္ခဇံအင်္ဂါမှာဝေဒနာစေတသိက်ဧကဂရာဇံအင်္ဂါမှာဧကဂရာစေတသိက်ဒါလေးတွေပဲပြန်ကောက်သွားတာနားလေပြီကဲနောက်ထောင်းနံပါတ်၄လောကုတ္တရာစေအခြင်း၈ပါးမှသောတပြည့်အဲ့ဒီမှာအမြင်ဒီလေးနဲ့တားကြစို့လောကုတ္တရာစိတ်ချင်း၈ပါးမှညာလေးတို့အကျယ်၄၀ဖြစ်ပွားလာရဖို့အနည်းလေးနဲ့တားအဲ့ဒါလေးကြည့်ရမယ်စတားကဲဓမ္မမိတ်ဆွေများအဖြေတစ်ခါလည်းပဲကြည့်ပြီးတော့ဖတ်မယ်တစ်ခေါက်ဖတ်ပြီးပါပြီဒါမျိုးဆန်းဆန်းလောကုတ္တရာစိတ်အကျဉ်း၈ပါးမှဖြစ်လိုက်လောကုတ္တရာစိတ်တပါးစီဟုတ်လားလောကုတ္တရာစိတ်ချင်းရှိစားမဲ့စိတ်ချင်း၄ပါးဖို့စိတ်ချင်း၄ပါးမရှိဘူးလားအဲ့ဒီမှာလောကုတ္တရာစိတ်တပါးစီ၌ပထမဇန်ကနေပြည့်စမဇန်အထိဇန်အင်္ဂါရှင်ဘုံ၅မျိုးပြတဲ့အတွေ့ဟုတ်ပြီနော်တပါးမှာဇန်အင်္ဂါ၅မျိုးဖြစ်တဲ့အတွက်ဆက်ပြီးတော့ကြည့်လိုက်တော့လောကုတ္တရာစိတ်အကျဉ်း၈ပါးဖြစ်ခဲ့ရင်50ဖြစ်သွားပါသည်နားလည်သွားပြီနော်အဲ့ဒါလေးချက်ထားရမယ်ကဲနောက်တစ်ခုစိတ်အခြေ120ပါးကိုလေအကြောင်းစိတ်အခြေစိတ်ကြောင့်ဘုရားစိတ်ဟာဒီသီလာမနာပေါ်ကြောင်းလိုင်းတောင်းလဲရှင်စိတ်ခြေ120အကြောင်းစိတ်ကဲအကျိုးစိတ်ကဲကြောင်းကျိုးလို့စိတ်ကဲလို့ရေးထားတာ၃မျိုးပဲရေးပေမဲ့အကျောင်းစိတ်မှာအကုသို့အကျောင်းနဲ့ကုသို့အကျောင်းမှာထည့်လိုက်အဲ့ဒါဒီဇာတိပေတာကိုမြန်မာလိုမေးတာမဟုတ်ဘူးလားရှင်ဒါဆိုရင်စိတ်120ပါးမှာအကျောင်းစိတ်လို့မင်းအကုသို့နဲ့ကုသို့ပေါင်းရတော့မင်းရှင်ကွာကျမတို့ကမေးကြတော့ပဲဖြေရမှာမဟုတ်ဘူးလားကိုယ့်အကိုတိထားမှာအကျောင်းစိတ်ဆိုရင်အကုသို့ကစနစ်ရှိမယ်ကုသို့ကအကျဉ်းအကျဉ်းနစက်တိကိုရေးဖို့လို့လားစိတ်အကျဉ်းလို့လာထားတဲ့အတွက်အကျဉ်းဆိုတဲ့အတန်မထွက်ရအောင်လေဒါဆိုရင်အကုသို့ကစနစ်ကုသို့က38ဟလာစနစ်က38ရင်ပေါင်းလိုက်49ဖြစ်သွားအကျောင်းစိတ်မှာ49အကျိုးစိတ်ဆိုတော့စိတ်အကျဉ်း120ပါးမှာဝိဘက်စိတ်က52ပါးကြောင်းကျိုးလို့ဆိုတာကရိယာ20ပြန်ပေါင်းဒီအမစတဘောပေါက်တယ်နော်အဲ့ဒါလေးတစ်ချက်တတိထားရမယ်နော်အကြောင်းစိတ်လို့ပြောရင်ကျမတို့အကုသို့နဲ့ကုသို့ကိုယ့်အကိုတက်တက်ပေါင်းလိုက်ရတယ်ဟုတ်တယ်လားကိုယ့်အတကယ်လို့ရေးချင်ရင်အကြောင်းစိတ်ရဲ့ဘေးမှာလက်သေးခွင်းလေးနဲ့လေလက်သေးခွင်းလေးနဲ့စက်နဲ့အပေါင်း38လေးရေးရောမရအောင်လားအဲ့ဒါဆိုရင်တော့စာစစ်တဲ့သူကပုသဘောကြတာပေါ့ဓမ္မမေဆွေများနားလည်လားရှင်ကဲတော်တော့ပြီ2002ဖတ်ပါအောင်သင်ချင်တယ်ကျမမေးဆွေများကောင်းတယ်လို့ပြောရင်လေကုသိုလ်ကောက်တာရှိတယ်တောပနာကောက်တာရှိတယ်အဲတော့စဉ်းစားကြည့်ကုသိုလ်ကောက်တာဒီ
ตอบนาก้าวตาเตจีนี่แหละป่าวตอบนา59 61กูอยู่ไล่ไอ้นี่แท้มากุตุใสอจีน71ก็39ป่าได้อะเพียงกุตละวิเบยะอโจวิเบยใสเลยอจีน71อเจ39เปลี่ยนไปทีแรกมาว่าพญายหันตาเยกริยาสิสิ18ป่าแล้วป่าตัวได้จังสึกก้าวหลุบอกเยอเมญมะกุตุไม่ก้าวแน่รอตบนากองกောက်ฉะไล่ไอ้เทมากู้ตู่กองป่ามะวาล่ะตะเกลุกู้ตู่บากောက်ฉินตะปะสุยิงไอ้ไส้กองตู่ถึงกองโดอจองไส้มาสุยิงกู้ตู่อเจน71 30คนออกกันตะจองลงแท้เยไล่ยอไม่ยอล่ะ for example มะเนี่ยเมกุนบ่มะเนี่ยมุฑิตาเมกุนนี่มุฑิตาเมกุนมาเสียมาเมียกะเสียมาเมียกะอภิธมาကိုတိုးစားတည်ယူနေတဲ့သူတွေပေါ်မှာဝမ်းမြောက်နေတယ်ဆိုရင်အဲ့ဒီစေတသိက်ရဲ့အမိမာမုဒိတာစေတသိက်ဟုတ်လားရှင်ရှင်ရစိတ်လို့မေးထားတယ်ရှင်ရစိတ်ကိုဝါဒနှမျိုးရဆိုကျွန်မကရုဏာ definition နေရာလေးမှာမုဒိတာလေးပြောင်းပေးလိုက်တာဟုတ်တယ်လားအတူတူပဲမဟုတ်လားအဲ့တော့ဝါဒနှမျိုးရဖြေပါလို့ပြောရင်တမာနာဝါဒတမပါဠိတွေရေးမိမှာဆိုလို့ဆရာများဤตมานะวาทะอะเนอัจฉะเสยอาญาอิเกสิวาทะสวยตมานะวาทะอะยามหากุตุสิกขะ10ปาตมานะวาทะเสยอาสินเสสวยติ้งจุเสยอาริไดอยู่ล่ะลิดังนั้นมหากุตุสิกขะ10ปามหากริยาสิกขะ10ปาปฐมสันสิกขะ3มาดุริยสันสิกขะ3มาตติยสันสิกขะ3มาสรุฑสันสิกขะ3มา28ปาဟုတ်ล่ะရှင်เกษิเสยาโรเยอลูจะสวยมหากุตุจมบอกปูเลยเมกุปฐมสันตองดุติยสันตองตติยสันตองสรุฑสันตองอ่ะตอมนัตตาอยู่เลยဖြစ်တဲ့အတွက်เกษิเสยาတွေอ่ะมหากุตุရှစ်မอยู่ไอ้တမဥပိ္ခာလေးကိုဖယ်ပြလိုက်တယ်ဆိုมหากุตุตอมนัตตา4ရယ်มหากริยาตอมนัตตา4ရယ်เมกุปาฑุตสาอยู่ไล่တော့ตัวอ่ะ20ဖြစ်မသွားဘူးล่ะနောက်ပြီးတော့ไอ้မှာဓမ္မမိတ်ဆွေတို့ထောင်ချောက်ကလေးပါဆရာများကလို့ပြောထားတဲ့အတွက်အပြီးဒီမှာတင်တဲ့သူတွေကဆရာများဝမ်းမြောက်တာမဟုတ်ဘူးလား။ဒါဆိုဝမ်းမြောက်နေတာဆရာတွေဝမ်းမြောက်နေတာဖြစ်တဲ့အတွက်အဲ့ဒီ28 20တဲကဘာဖြစ်ရလဲ။မဟာကုသိုလ်စိတ်10ပါးတမာနဝါဒအရပြောရင်မဟာကုသိုလ်စိတ်10ပါးဟုတ်တယ်လားကေစီဝါဒပြောရင်မဟာကုသိုလ်တောမနတ္တ၄ပါးပဲရည်ရမှာအောက်ကမဟေကုတ်ဘာလို့မဟာကရိယာဖရာယဟန္တာဆိုဆရာတွေထဲမှာကရိယာဖြစ်တာမရှိဘူးဆိုမဟာကရိယာကောင်ဖြုတ်ရင်မဟေကုတ်လည်းဖြုတ်ရမှာပေါ့မဟေကုတ်ပထမဇန်၃ထဲမှာဟောကုတိဝိတိကရိတိပါတယ်မဟေကုတ်ဒုတိယဇန်၃ထဲမှာလည်းကုတိဝိတိကရိတိမပါဘူးလားမဲကုတ်တတိယဇန်သုံးမှလဲကုတိဝိတိကရိတိပါလေမဲကုတ်သရုဋ္ဌဇန်သုံးမှလဲကုတိဝိတိကရိတိပါတော့ဟဲ့ဒီဆရာကြီးတွေမှာပထမဇန်ရတဲ့ဆရာလည်းမရှိဘူးပြမာကြီးလည်းမဟုတ်ဘူးယဟန်တာလည်းမဟုတ်ဘူးဆိုတော့ရေးရမယ့်ပေါင်က28ကဲ20ရဲအောင်မှာတကြောင်လေးထည့်လို့ရတယ်ဆရာများနိုင်ဖြစ်ခိုင်မှုအဘောဟာရေးရမှာအဘောဟာမရေးတမှတ်မှမရအောင်နော်အဲ့ဒီမုဒိတာနဲ့ရှင်သောစိတ်တွေမှာဝါဒနှစ်ခုရရေးပါဆိုရင်28တခု20တခုရေးပြီးတော့ဆရာများနိုင်ဖြစ်ခိုင်မူအဲ့ဒါလေးကတေးသေးလေးအမှတ်ပေးတာခွာညာညာပေးမှာသဘောပေါက်လားအဲ့တော့အဲ့တေးသေးလေးကိုလည်းညော့သွားရင်လှူနေကြတာပေါ့အဲ့ဒါထောင်ချောက်ကလေးပါထားအဲ့ဒါဘာလဲဆိုတော့စာမေးရခန်းကြမှာပွားပြီးတော့မှားမဲ့ပုံစံကျွန်တော်ကမနေ့ကအပြင်စေခန်ပြန်လာတော့ဟဲ့လားအတော်စေခန်အတော်မှာဒီမှာဖြေဖို့လာနေကြတယ်ပြန်လာတော့ဖြေပြီးနေကြတော့ကျွန်မတွေ့တဲ့လူတိုင်းဖြေနိုင်လားမေးလိုက်တယ်မေးလိုက်တော့ဖြေနိုင်ပါတယ်တဲ့ဆရာမကြီးစက်ကားပေးတာဒီကရတော့မေးတာမဟုတ်ဘူးလားတဲ့ဟုတ်တယ်လीနော်အပေတစ်ခုမှမပါဘူးဟုတ်တယ်မှလားစက်ကားကြီးလည်းမကျက်နဲ့နော်ကျန်တာတွေလည်းပါမှာပဲဆိုအဲ့ဒါဖြေနိုင်ပါတယ်တဲ့ဆိုဓမ္မမိတ်ဆွေတယောက်ကသူအဲ့အဲ့ဒီဆရာများဖြစ်တဲ့အတွေ့တဲ့ကျွန်တော်တဲ့မဟာကရိယာဖြုတ်လိုက်တယ်တဲ့မဟာကုသိုလ်တော်ရေးတယ်မဟဂုတ်တွေလည်းသူရေးကျွန်မပြောနေလိုက်တယ်နောက်မှပြောကြပါဆိုဒီနေ့ပြောတယ်နော်မဟဂုတ်လည်းပါထားလားမဟဂုတ်ပါလိုက်မဟဂုတ်ကိုမဟာကရိယာတော့သူစဉ်းစားတတ်ပြီဘာလို့မစဉ်းစားတတ်သွားလဲမဟဂုတ်လည်းစဉ်းစားမှာပေါ့ဒီဆရာတွေက
สั่นมาไม่ยามเลยล่ะอะเทียนจี้ลูกเสียเมียโอ้สั่นยะเลยลูกอยู่ซะยินดาวมาแม้กุปฐมสั่นตรงเนี่ยกุตุปฐมสั่นไม่ยามกุตุปฐมสั่นติบาเลยวิบะมาไม่ยามกริยาเลยไม่ยามเลยตัวกริยาโผชินเลยตัวบาเลยตัวหมิ่นไล่เลยมหากริยาเลยมีชาดาเวตุบาไม่ชาบัวชาเลยแม่ก็แจ่มมาเลยตบบ่าวพี่น้องไอ้ห่าမျိုးนี้แหละคัสเสร็จๆกะเลม้าล่ะไม่ก้าวล่ะตาดุตาดุตาดุบาลุเลยสอดีมาม้าตัวเองโหมาไม่ม้าแล้วหูရှင်อ่ํากะเลนี่หลุมาหมอบุล่ะไม่หลุบาเลยดีมาหลุเนาะโหมาไม่หลุสิงเนี่ยอะซินซานี้นี่หลุเลยสออะไรนี่ตื่นไปไล่ตาเพราะฉะนั้นกระหน่าลงอ่ะบามาไม่ป่าวนี่ဟလာဘာပုဂ္ဂိုလ်ဆိုမပါအောင်အဲ့ပုဂ္ဂိုလ်တစ်ခုပါလိုက်သတိထားရတယ်။နော်အဲ့ပုဂ္ဂိုလ်လေးပါလိုက်သတိထားမလားမထားအောင်လား။ဝမ်းတာတယ်နော်။တစ်ခါလေးလေးချွေးလေးဆွတ်ရတာကောင်းတယ်နော်။ကဲဟုတ်ပြီ။ရသွားပြီ။အဲ့တော့ဒီပြည်နေရာမှာစိတ်ကောင်းလို့တွေ့လို့ရှိရင်အမျက်မှတ်သောဒနာဒါဆိုရင်အဘယ်စိတ်ဒီစိတ်ကောင်းလို့ပြောရင်ဘာပြောမလဲ။စိတ်တွေစိတ်89တရား27တရားအဘယ်စိတ်ဒီစိတ်ကောင်းသောဒနာစိတ်အကြီး59အကျယ်90ပါးသည်စိတ်ကောင်းအဘယ်စေဒနာသည်စေဒနာကောင်းဆိုရင်သောဒနာစိတ်59 90နဲ့ရှင်သောစေဒနာ59 90ပါးသည်စေဒနာကောင်းရပါပြီလားအဒီမိကုန်းလေးမလှောက်လားဘာလုပ်မလဲအေးစတာတော်ပါပြီနော်โอเคနံပါတ်1ကောင်းတာလောကကောင်းကျိုးရလို့ဆိုရာကောင်းတာတရားနဲ့ကောင်းကျိုးတရားများကိုအရှင်းစေနည်းနဲ့တွေ့ပြီးစိတ်ပိုင်းကိုရှုမြင်သုံးသပ်လျက်ပင်ချာမြတ်ပေါ်ရအများကြီးမရင်းနဲ့တဲ့ပင်ချာမြတ်အဲ့ဒီမှာကောင်းချက်လိုက်တာမှာကောင်းတာလောကကောင်းကျိုးရဆိုတာမှာအဓိကပါလို့ပြရမှာလဲဆိုကောင်းချောင်းတရားလိုင်းတာကောင်းချောင်းတရားရဲ့ကောင်းကျိုးတရားတွေကိုတဲ့အကျေးအကျယ်နီးနဲ့တွယ်နဲ့ဆိုစိတ်အကျေးနဲ့ရောစိတ်အကျယ်တွေရောဖြေရမယ်ဆိုစောင်းမကြည့်နဲ့နော်ကောင်းချောင်းဆိုရင်အဲ့ဒါပါလေကုသိုလ်အဲ့တော့ကောင်းချောင်းကုသိုလ်တွေကိုစဉ်းစားကြည့်ရင်စောင်းမုံစိတ်ဖြေပေါ့ကုသိုလ်တွေမှာမဟာကုသိုလ်က10ပါးရူပကုသိုလ်က9ပါးအရူပကုသိုလ်က4ပါးလောကုတ္တရာကုသိုလ်စိတ်အကျေးရှိအကျယ်40ဟုတ်လားအပါဦး sorry လော sorry ကုလောကုတ္တရာကုသိုလ်ကအကျေး4အကျယ်20ဟုတ်ပြီနော်ဒါကကောင်းကြံကောင်းကျိုးဆိုတော့မဟာကုသိုလ်ရဲ့အကျိုးတွေကကုတ္တလဝိဘက်ဆိုတော့အာဟိကုတ္တလဝိဘက်10ပါမဟာဝိဘက်စေ10ရူပကုတ္တရဲ့အကျိုးကရူပဝိဘက်စေ9အရူပကုတ္တရဲ့အကျိုးကအရူပဝိဘက်စေ10လောကုတ္တရာကုတ္တအကျိုးလေးအကျယ်20ရဲ့အလားအကျိုးကလောကုတ္တရာဝိဘက်စေအကျိုးလေးနဲ့အကျယ်နဲ့အဲ့တော့အကျဉ်းအကျယ်နည်းနဲ့တွေ့ဆိုအကျဉ်းရောအကျယ်ရောမဟုတ်ဘူးလားကဲဖတ်ကြည့်အောင်ကောင်းတာလောကကောင်းကျိုးရဆူရကောင်းကောင်းတရားကုသိုလ်ကြီးကောင်းကျိုးတရားကုသလာဝိပဲ့ညာကိုအကျဉ်းအကျယ်နည်းနဲ့တွေ့ဖြစ်စိတ်ပိုင်းကိုရှုမြင်သုံးသပ်လျက်သိချာမြပေါ်ပြရတော့ကောင်းကျိုးကျေတရားကုတလဝိပေါ်လာနှစ်ခုခွဲလိုက်တယ်ဟုတ်လားအဲ့တော့ကောင်းကျောင်းတရားတွေအရင်ဆုံးဆိုကြည့်ရင်မဟာကုတုစေ10ပါးရူပဝဆရာကုတုစေ5ပါးအရူပဝဆရာကုတုစေ4ပါးတော့စေအကျဉ်း20ပါးစေအကျဉ်းအက
จเนี่ยตัวเองสรดากุตุก้องจองเปียวบิเกวิเปอโจตวายกุตุเยอโจกุตละวิเปเปตวามาสรก้องจองก้องจูเตยากุตละวิဒီဘက်ကမဟာကုตุเนี่ยวิเปကိုတစ်ခါတည်းတွဲဆိုမယ်နှစ်ခါဆိုမယ်เนาะမဟာကုตุစေရှိပါအာကုตละวิเปစေရှိပါမဟာวิเปစေရှိအဲ့လိုကြည့်ခြင်းအပြင်ခုဒါပထမစင်မသိရသေးတာနော်ဒီမှာမဟာကုသိုလ်ကြည့်ရင်မဟာကုသိုလ်ရဲ့အကျိုးသည်သူနဲ့မတူတဲ့အာယကုသလဝိဘက်ရှိကောသူနဲ့တူတဲ့မဟာဝိဘက်ရှိကောအကျိုးနှစ်မျိုးမပေးဘူးလားကျန်တာတွေကြည့်ရင်အတူတည်းပဲအကျိုးပေးတယ်အဲ့ဒါကိုဒုတိယဆင့်ကြလို့ရှိရင်တူသောအကျိုးပေးတာတွေကိုပြောရင်မဟာကုသိုလ်တွေမှာရဲ့လောကုတ္တရာစိတ်တွေသည်တူသောအကျိုးပေးတယ်ဟုတ်လားတူသောတူမတူအကျိုးပေးတာကမဟာကုသိုလ်သည်တူတာလည်းပေးတယ်မတူတာလည်းပေးတယ်အကုသိုလ်စိတ်12ပါးကြတော့အကုသလဝိဘက်စိတ်9ပါးကိုမပေးဘူးလားမတူတော့အကျိုးပေးတယ်အကုသိုလ်သည်မတူတော့အကျိုးလောက်တုံးကစနစ်အကျိုးကြရင်အကုသလဝိဘက်ကခွန်ဟုတ်လားမဟာကုသိုလ်ရှိကသူနဲ့တူတဲ့မဟာဝိဘက်ရှိကောသူနဲ့မတူတဲ့အာကုသလဝိဘက်ရှိကောတူမတူအကျိုးပေးတယ်ရူပကုသိုလ်၅ပါးကရူပဝိဘက်၅တူတော့အကျိုးပေးတယ်အရူပကုသိုလ်၄ကအရူပဝိဘက်၄တူတော့အကျိုးပေးတယ်လောကုတ္တရာကုသိုလ်အကျဉ်၄ကလောကုတ္တရာဝိဘက်အကျဉ်၄တူတော့အကျိုးပေးတယ်လောကုတ္တရာကုသိုလ်အကျယ်20ကလောကုတ္တရာဝိဘက်စိတ်အကျယ်20တူတော့အကျိုးပေးတယ်မြင်တယ်နော်ဒါအခုဒီမှာမမေးပေမဲ့ဖြေတတ်ဖို့ဒါဆိုရင်ကောင်းချောင်းတရားလို့ပြောတဲ့အတွက်တူတာမတူတာတွေကိုခေါင်းနဲ့မထည့်နဲ့ကောင်းချောင်းဆိုကုသိုလ်တွေဆွဲထုတ်ပြီးတော့သူ့ရဲ့ကောင်းချိုးတရားဆိုရင်ကုသလဝိဘက်တွေအကုန်ဆွဲထုတ်ရမှာဟုတ်လားသို့တော့ဒါကဒီနေရာမှာရှိသမျှကောင်းချောင်းတရားနဲ့ကောင်းချိုးတရားယူရတာမှော်ဘူးလားသို့တော့ပေါဒနာစိတ်တို့တွင်လို့လာထားရင်တော့ပေါဒနာစိတ်တို့တွင်ဆိုရင်မဟာကုသိုလ်သည်ပေါဒနာစိတ်မှော်ဘူးလားသူရဲ့အကျိုးလို့ပြောရင်သောဒနာစိတ်ရဲ့အကျိုးလည်းပြောရမယ်ဆိုရင်အာယကုတလဝိဘက်တိအသောဒနာတွေကဆိုသူ့ကိုထဲ့မပြောအောင်ဖြုတ်ပလိုက်ရတယ်။ရှင်းတယ်နော်။အခုကတော့ဘာမှမပြောထားတဲ့အတွက်ရှိသမျှအကုန်ရေးရတယ်။ပုစ္ဆာတပုတ်မှာသောဒနာစိတ်ဆိုပြီးပါတာနောက်မှတွေ့မယ်ထင်တယ်။နော်အဲ့ဒါသတိထားရမယ်။ရှင်းရောရှင်းလား။ကျွန်မပြောတာအလုံးလိုက်နိုင်လား။လိုက်နိုင်တယ်နော်။အခုဒါကိုအာယုံပြုတ်ပြီးတော့အခုဥစ္စာဘယ်စိတ်ထဲမှလို့မပြောဘဲနဲ့ကောင်းကောင်းတရားတွေရေကောင်းချိုးတရားတွေကိုစိတ်ပိုင်းကိုညှော်ပြီးတော့ရေးခိုင်းတာမဟုတ်ဘူးလားကဲတစ်ခေါက်ပြန်ဖတ်မယ်မဟာကုသိုလ်စိတ်၈ပါးအာယကုသလဝိဘက်စိတ်၈ပါးမဟာဝိဘက်စိတ်၈ပါးဘုရားသာကုသိုလ်စိတ်၅ပါးဒီရလေးဒီစက်တာပဲဒီမှာမိတ်ဆွေများရေးပုံရေးနီးပါအတူခွာလိမ့်မယ်เนาะဒီမှာမိတ်ဆွေများဒါမိကွန်းတေချာဖတ်ရင်ဒီမိကွန်းလည်းလှတယ်ကဲနောက်နံပါတ်3ပုစာမင်းငုံလုံးကိုတေးချကြည့်ရင်နှစ်ပိုင်းမယ်နော်တစ်ပိုင်းကစိတ်တစ်ပိုင်းကစေတသိက်ဆိုတော့စေတသိက်နဲ့စိတ်ကိုပေါင်းမိသွားတာအဲ့တော့ခုဒီမှာကြည့်ရင်ဟာလာတေးတောက်စားပြုတော့ညာလေသူတစ်ပါးအပြစ်မရှိမထီပါမိကငရေမကြည့်ပြစ်မရှိဘူးပြောဆိုတဲ့စကားကိုယုံကြည်လက်ခံက
ยอบยอจีวายพ่วยตอกซานี่เลยสุเรดาอกุตุเสอกุตุเสมามาหลาวายพ่วยบีตอกซานี่เลยสุเรลောบมูลาดอดมูลาโมมูลาตะคาซินซาบาริตอกซาน่ะเลยเตยตอกซาเลยสออเยตอกนี่เลยสุเรบาเสกเลยลောบมูเสกลောบมูเสกก็10บา10บาเลยบาเลยสอคอนเนคชั่นนี่เปลี่ยนจี้တော့เตยตอกซาปิ้วโดญาเลยเตအရေးဒေသာတောက်မယ်ဆိုရင်လေဒါသေချာဖတ်သူတပားကိုသွားပြီးတော့ပြင်းမာမှုမရှိဘူးထိပါမှုလည်းမရှိဘူးဆိုရင်ငရဲမကြည့်ဘူးအပြစ်မရှိဘူးအရက်တော်ဘီကောက်ကိုငင်းငင်းလေးအပြစ်တွေသွားမလုပ်ဘူးသူများကိုလည်းမထိဘူးဆိုရင်အပြစ်မရှိဘူးဟုပြောဆိုတဲ့စကားကိုယုံကြည်လက်ခံကားဆိုတာတစ်ဖြတ်တွေ့ပြီဒါဆိုရင်အဲ့ဒီဟာကိုအရက်တောက်ရည်လေးပဲတောက်တယ်အလုံးဘာမှသွားပြီးသူများကိုမပြေမရင်အပြစ်မရှိဘူးလို့ယူဆတယ်ဆိုရင်ဒီယူဆသည်မှန်လားမှားလားမှားရင်ဒိဋ္ဌိကတ္တဘယ်နဲ့ညာနာလဲမှားရင်ဒိဋ္ဌိကတ္တဒီနည်းကညာနာလေးပါတဲ့မှားလို့ရင်ဒိဋ္ဌိကတ္တတန်တယုတ်ဒါရသွားပြီနောက်တစ်ခုကအလားပျော်ပျော်ကြီးဆိုတဲ့အတွက်ကြောင့်ဒေါမနတဝိုင်းဖွဲ့ပြီးတောက်စားနေတယ်ဆိုသူ့ကိုလာပြီးတော့ခေါ်လို့ရမဟုတ်ဘူးသူကဝိုင်းနေတာမဟုတ်လားဒါဆိုရင်ပါလေအတင်ခါလေးကပေါင်းလိုက်တော့ဒေါမနတသဟာတုတိတတံတေယောအာတိမာရိကာသောသေတဝါအတင်ခါလေးကပါနော်ဒီမှာပါလို့တတင်ခါလေးကလိုက်ဒီပါအောင်ပြောဆိုသူဤစကားကိုယုံကြည်လက်ခံယုံကြည်လက်ခံတာတော့ဒိဋ္ဌိကတ္တတံပြောဟုတ်တယ်လေသူလာခေါ်ပြီးလာတော့ကွာမင်းမတောက်လို့ပြောလို့လားပါလားဟမ်စကားကိုယုံလို့တောက်တာသူကလည်းတောက်ချင်လို့တောက်တာမဟုတ်ဘူးအေးပေါ့အဲ့လိုယူရင်တော့ဟုတ်ပါတယ်တာဟုတ်ပါတယ်ဟုတ်တယ်စကားကိုယုံကြည်လို့လက်ခံဟုတ်ပါပြီဒါဆိုတော့တတ်တင်ခါရိကပြီးပြီဒါဆိုရင်လောဘမှုဒိဋ္ဌိကတ္တံတေတတ်တင်ခါရိကစိတ်နဲ့အတူဖြစ်ခွင့်ရှိတဲ့စေတသိက်ဆိုတော့တောမနတဖြစ်နေတဲ့အကြောင်းကျွန်တော်ကခဏရက်လိုက်စာအုပ်သားမကြည့်နဲ့နော်အဲ့မှာစဉ်းစားရင်အကုတ္တစိတ်ဖြစ်နေတဲ့အတွက်သူပြီးအင်းရ73ရဲ့တဲအလားအကုတ္တစေတသိက်74 20ခုပေါင်းလေးရရှာမယ်အင်းရ73ရဲ့ကတောမနတဖြစ်နေတဲ့အတွက်ပိဋိပါမှာမဟုတ်လားအစရင်အညာ73ပဲဟုတ်ပြီနော်ပြီးရင်အကုသိုလ်စေတိတ်74ကိုစဉ်းစားရင်တပ္ပာကုသလပါဒဝေနစေတိတ်4ပါပါမယ်ဟုတ်ပြီနော်ပြီးရင်လောဘပါမယ်ပြီးရင်ဒိဋ္ဌိကတ္တတန်တေးဖြစ်နေတဲ့အတွက်ဒိဋ္ဌိပါမယ်မာနမပါဟုတ်တယ်လားဒါဆိုရင်နောက်ဒိဋ္ဌိပါမယ်နောက်ဆိုရင်ဘယ်လောက်ဖြစ်သွားပြီလဲဆိုရင်16ဖြစ်နေပြီအဲ့ဒီအဲမှာမှာတပင်ခါရိကကိုယူလိုက်တဲ့အတွက်ထိနာမုဒ္ဒပါထည့်မယ်ဆိုတော့21တို့တော့ကွန်မရှင်ကိုပြန်ကြည့်ရှင်းနေတာဒီ21တို့တော့ဒီကွန်ဒီရှင်မှာထိုင်းပိုင်းလေးလံတာမပါနေတဲ့အတွက်ထိနာမုဒ္ဒမပိုင်ဘလောက်လဲ16ပါပြန်ဖြစ်သွားတယ်သဘောပေါက်လားနားလည်ပြီနော်အဲ့လိုရမ်းနိုင်သမျှအရင်ကြီးရေးပြီးတော့အဲ့မှာရန်ခါအသီးသီးပါတာထိနာမုဒ္ဒဖြစ်မနေဘူးလားရန်ခအသေးသေးမဟုတ်ပါဘူးရန်ခအတူတကွာအဲ့ဒီမှာထိနာမိတ်တာကွန်ဒီရှင်ကိုပြန်ကြည့်တော့တောက်တာတောက်တယ်နိုင်နေတာမပါဘူးလေပျော်ပျော်ကြီးဝိုင်းဖွဲ့ပြီးတော့ထားနေဆိုတော့ကွန်ဒီရှင်မှာထိနာမိတ်တာမပါဘူးပေါ့သဘောပေါက်ပြီနော်ကဲဟုတ်ပြီ2003ပရမတ်ထတရား4ပါးတို့တွင်ထိနာမိတ်တာတစ်ဖြက်တစ်ဖြက်နောက်တစ်ပိုင်းဆက်မယ်ပရမတ္ထတရား၄ပါးကိုလေဒီပဲအနောက်ကအရွယ်ဆုံးအနောက်ကသွားမယ်ပရမတ္ထတရား၄ပါးမှာစိတ်စိတ်သိတော့နေတယ်အဲ့တော့ဒီမြောက်ခဏန်းထည့်ရတော့မှလေစိတ်ရှိစက်ကိုပြရမယ်ပဲပေါ့ဘာပြည့်နဲ့မပါပါဘူးပရမတ္ထတရား၄ပါးပါဆိုမှမိမိတို့ချက်ဖတ်မှနော်တတိထားရေတွက်ပြပါမို့လို့ပရမတ္ထတရား၄ပါးကိုလေရေတွက်ပြခဲ့ပါဆိုလို့ကနန်းတင်ချာလေးထည့်ရတယ်နားလေပြီနော်ကဲလာပြီကျမအစ်မတမကြိုက်တဲ့ပုံစံမျိုးပဲပရမတ္ထတရား၄ပါးမှာဆိုလိုင်းတားမှာစိတ်
สิทธิ์อเจศีเสโกอเจเตียนะสิทธิ์ไอ้เทียอเลเตเตชามิตบนาสิทธิ์อเจ50โกอเจ60อเลเตเตชามิสรอกจมารุอะยินน้องว่าสาตินาบวะเรามะชาแต่ผู้กูชานี้ตื่นดีมั้ยล้วล้วลี89ဆိုတော့စိတ်တည်း89ရဲ့အလေတဲတဲရှာရင်89နှစ်နဲ့အရင်စားလိုက်44 44အပေါ်44အောက်44ပြီးရင်အလေတဲတဲက45မြောက်အောက်ကကြည့်ရင်45အပေါ်ကကြည့်ရင်45ရှာနီးပြောမယ်ကြည့်အောင်45မြောက်သွားမယ်ဆိုစိတ်ပိုင်းကိုသွားကြည့်အပေါ်ကအရင်ရှာမယ်ဆိုအကုတ္တဝ12အာဟိက18ပေါင်းလိုက်အတောကနာစိတ်30အဒေါဗနာစိတ်30တဲမှာကာမဒေါဗနာ24ထည့်လိုက်ရင်54ဖြစ်သွားရင်ကြော်သွားပြီ။ဒါဆိုဖြည်းဖြည်းချင်းပြန်လျှော့။အဒေါဗနာစိတ်30မရှိဘူးလား။30တဲမှာမဟာကုသိုလ်စိတ်10ပါထည့်လိုက်။38ဖြစ်သွားပြီ။38မှာ44ဖြစ်ဖို့ဆိုရင်မဟာဝိဘက်ထဲကဘယ်နှပါထည့်ရင်လဲ။6ပါထည့်ရင်ရပြီမှလား။မာဝိဘက်စိတ်6ပါထည့်ရင်44ဆိုတော့မာဝိဘက်6ပါကိုကြည့်ပထမဒွေဒုတိယဒွေတတိယဒွေဆိုတော့တတိယဒွေပြီးရင်ဟာလားခုနှစ်ခုမြောက်မဟုတ်ဘူးလားအဲဒါတတိယဒွေကဥပိ္ခညာတန်မဟုတ်ဘူးလားဟုတ်တယ်လားဥပိ္ခညာတန်တတိယဒွေပြီးရင်ဥပိ္ခညာဝိအတ္တင်္ခရိကဟုတ်လားပါလေမဟာဝိဘဥပိ္ခညာဝိဟမ်အလာတလားအပင်ခရိကအဲ့ဒါလေးဒီအပေါ်ကနေတွေ့ရင်အတောဗနာစိတ်30မဟာကုသိုလ်စိတ်က10ပါ38ဟုတ်တယ်လားမဟာဝိဘပထမဒွေ40ဒုတိယဒွေ42တတိယဒွေ44ပြီ45ဒါရလေမဟာဝိဘသဒုဋ္ဌဒွေရဲ့အတင်္ခရိကဟုတ်လားဒါဟုတ်တာမယ်အနောက်ကနေပြန်ရည်လဲတာ45ဖြစ်ရမယ်ဆိုတော့44အောက်ကတွေ့ရမယ်အောက်ကတွေ့စိတ်အကျဉ်းတွေ့တဲ့အတွက်လောကုတ္တရာအကျဉ်း10မေဂုတ်က29ဟုတ်လား29ရဲ့10ကပါ35ရွာ44ကြာမှာမဟုတ်လားလောမဟာကရိယာ10ထည့်လိုက်40နဲ့30သွားပြီဟုတ်တယ်လားဒါဆိုရင်အနောက်ကမဟာဝိဘရဲ့သဒုဒ္ဓဒွေရဲ့တာတင်္ခာရိကထည့်လိုက်44ဆိုကိုယ့်ဖြေမှန်တယ်ဗောအရင်တော့မတက်တော့ဘူးကျမတို့အဲ့ဒါအိပု္ပ္ပာဒီပု္ပ္ပာတော့မဟုတ်မဆိုးရင်စာမီးပွဲမှာအဲကျမတို့ဖြေတဲ့နေ့ကအဲ့လိုမျိုးတက်ရတာဟာခေါင်းတွေနောင်နေမတက်တော့ဘူးနော်မဆိုစာမွေးကန်းနဲ့အပေါ်နဲ့အောင်နဲ့သွားကဲ121ကိုအလဲတက်တဲ့ဆို60 121ကိုပြည့်နဲ့စားလိုက်ရင်120မဟုတ်ဘူးလား60ဆိုတော့ဒီဘက်မှာတက်ဖြစ်မယ်ဆို60တက်ဖြစ်ရမယ်ဆိုတော့အပေါ်ကနေတွက်လိုက်လွယ်လွယ်လေးကာမစိတ်54ရသွားပြီကာမစိတ်54ရသွားပြီဆို60ပြည့်ဖို့6ထည့်ရမယ်ဆိုတော့ရူပကုတု9ပါးထည့်လိုက်59ဖြစ်သွားပြီဆိုရင်ရူပဝိဘစိတ်9ပါးတဲ့ကပထမဇံကိုထည့်လိုက်ရင်ဒုတိယဇံရူပဝိဘဒုတိယဇံအဲ့ဒါဝိုင်းထားလိုက်အောက်ကနေပြန်သွားမယ်လောကုတ္တရာအခြေတွေကဘာလဲဆိုတော့လောကုတ္တရာစိတ်အခြေက40ဒါ60ပြည့်အောင်သွားရမှာဆိုတော့အရူပ12ထည့်လိုက်ဦး52မှာရူပကရိယာ9ပါးထည့်လိုက်59ဖြစ်သွားပြီဟုတ်ပြီလားရူပဝိဘထဲကဒါ60ပြည့်အောင်ထည့်ရမှာဆိုအနောက်ကနေရည်ရမှာမဟုတ်ဘူးလားပိပိစမေဇံသဒုဒ္ဓဇံတတိယဇံထည့်လိုက်ရင်ကျွန်တော်တို့ကြိုက်တယ်ပါလေဒုတိယဇံဟုတ်တယ်လားကြိုက်ပြီမှတ်လားဒါရင်တော့လာပြန်ပြီတောဗနာစိတ်59တဲ့တောဗနာစိတ်59ရဲ့အလဲကောင်တဲ့တဲ့59နှင်းနဲ့စားလိုက်ရင်နှင်းနဲ့စားလိုက်ရင်59နှစ်နဲ့စားလိုက်28ကဲဟာမလားအပေါ်28အောက်28ကဲအလေတဲ့တဲ့သွားမှာဟမ်59 sorry 59ဖြစ်တဲ့အတွက်ကြောင့်အပေါ်29အောက်29ဆို58ပြင်ဟာမလို့အပေါ်29အောက်29သွားမယ်ဆိုအရင်ဆုံးတခါတောပနာစိတ်59ကိုစဉ်းစားရင်ကာမတောပနာ24
ม่เก่ากันเนสเซโก้สรอกูสานเนสเซโก้เลยอยู่อะมาโมบุละแต่สรอกามาเดวนากันเนสเซลีสรอกูบาเซตางาบาเทไลเนสเซโก้สุยอารูบาวิเบอัตมะสันรูบาวิเบอัตมะสันอาวะกะเปลี่ยนยีมั้ยสุยตัวมาสิอจิ59ตัดแต่ด้วยโลกุตระอจิงาชีอารูปาสิกะสะนิสอ20ปิรูปกริยางา25รูปวิเปอนักกะด้วย4ปิดูดูไล่ไก่ตาบ่ห่อบีเนาะมะลีตัวมาสิอจิ97ตัวมาสิอจิ97โกนึ่นแห่ซาไล่หิအပေါ်မှာ45အောက်မှာ45အလယ်အတိဆိုတော့အပေါ်ကနေတွက်မယ်ဆို45ဖြစ်အောင်ဆိုတော့ကာမဒေါသနာ24မဲကုန်28ထည့်လိုက်ခြင်း51ပဲရှိသေးတယ်ဘယ်လောက်သွားမှာ49နော်49ဆိုနည်းနည်းပြန်လျှော့45မလားအဲ့တော့ကာမဒေါသနာ24ဖြည့်ပြီးခြင်းသွားတော့မယ်ရူပစိတ်1539ပဲမှာအဲချိန်ရှိနေလို့ရဲအာရူပကုတို့လေးထက်လိုက်53ကုကျွန်တော်တို့တော့မှာ50 53ဖြစ်သွားပြီဆိုအာရူပဝိဘအာတာတက်ကဲဝိညာတက်ကဲထက်လိုက်55ဆိုရင်အာကိန်ပေါ့အာကိန်ပေါ့အကျေတက်မယ်အကျေ61ကိုတွေ့ရမှာဆိုလောကုတ္တရာစိတ်အကျေက40ရေဒါဆိုလွယ်ပါတယ်လောကုတ္တရာစိတ်အကျေက40ရေအာရူပကရိယာ4ဆိုတော့54တခုရကြတော့လေအာရူပဝိဘက်မေလောက်ယူလိုက်တော့54ဆိုတိုက်ပြီပေါ့အမှန်လေစာဘလောက်ကြည်လဲဆိုအဲ့ဒါမေးတာအဲ့ဒါမျိုးလာရင်နောက်ဆုံးလိုက်မှာဖြေနော်ပါမဖြစ်နဲ့အဲ့ဒီမှာအချိန်လေးကုန်နေမယ်နောက်ဆုံးပိတ်တာဖြစ်မေးလည်းမမေးပါဘူးအဲ့ဒါမျိုးကြီးကကျမဆိုဘရောမှမမေးဘူးစိတ်ချရတာကဲကဲနံပါတ်1ပု္ပ္ပာလေးသွားလိုက်အောင်ဒါလေးတစ်ဖြတ်ပြီးအောင်2003လေးဤကကုသိုလ်ဝိသေသမတိဉာဏ်မရှိရဒါနာတိလာသတိကြပြကောင်းမှုကိုသာကောင်းမြတ်သာတိပြုလို့ရရှိတော်တက်ပြတ်ရက်လိုက်ကြဆိုတော့နည်းနည်းလေးရှုပ်ထွေးအောင်မေးထားဤကားကုသိုလ်အကုသိုလ်ခွဲကြမသိဉာဏ်မရှိဘဲဆိုတဲ့ဟာညာနာဝိပိဒါနသီလစသည်ဖြာဖြာကောင်းမှုကိုယ်တာတောမနတဖြင့်ပြုလို့လေးရှိတယ်ဆိုတော့တောမနတအဲသူကလုံနေတာသူများတိုက်တွန်းတာလည်းမပါတော့အပဲပေါ့ဆိုရေးလိုက်တော့တောမနတတာဟာကိုညာနာဝိပိယောသင်္ခာရိကမဟာကုသိုလ်စေအဲ့ဒါကိုရှင်ဘက်တရားနဲ့ဖြေရမယ်ဆိုတော့မဟာကုသိုလ်စိတ်မှာဒါနသီလတွေပြုလုပ်နေတာဖြစ်တဲ့အတွက်ကြောင့်မဟာကုသိုလ်တို့ကညာနာဝိပယုတ်ဆိုရင်ရှင်နိုင်သမျှသည်38ပေါင်ပေါ့ဟုတ်လားပီတိကျင်တော် sorry ပညာကျင်တော်ဆိုဖြေရမှာမလားအဲ့တော့အညာတမန်က73ပညာကျင်တော်ပောဗနာက24ဆိုရင်38ဟုတ်တယ်လားဟုတ်အပါဦးဟုတ်တယ်လေတောဗနာ24ဆိုတော့38အဲ့ဒီတဲမှာအာနိယတယောဂီကဝိရတိ3ပါးနဲ့အတ္တမညာ2ဆိုတော့5ပါးပြန်နှုတ်32ပါးပဲအဲ့ဒီမှာ connection ကိုကြည့်လေဝိရတိလည်းမပါဘူးအတ္တမညာလည်းမပါဘူးပြီးသွားပြီးအဲ့ဒီစိတ်ကိုဆိုတော့ဘယ်စိတ်လဲတောမနတညာဝိအတ္တင်္ခာရိကဟိုးတဲ့ဝေဒနာဟိတ်ကိစ္စဒွါရအယဝိထုဆိုတာပကိန်းနဲ့လာမေးတာအဲ့မိကပုစကဆရာတော့ခက်တယ်နော်အဲ့အဲ့ဒီစိတ်ကိုဝေဒနာလို့ပြောတဲ့ကပါကြီးလေတောမနတပေါ့ညာဝိလို့ပြောတဲ့အတွက်ကြောင့်ဟိတ်ဒွိဟိတ်ပေါ့ကိစ္စလို့ပြောရင်မဟာကုသိုလ်ဖြစ်နေတော့ဇောကိစ္စပေါ့ဒွါရဆိုကာမဇောလည်းပါတယ်မဟုတ်ဘူးလားဒါဆိုရင်ကာမဇောလည်းပါတဲ့ကြောင့်ဒွါရဒီ6ဒွါရညင်အာယုံလို့ပြောတော့မဟာကုသိုလ်ညာဝိဖြစ်နေတဲ့အတွက်ဘာလို့အာယုံပြုတ်တယ်လဲ
ลบีเซชิเซติสิเดย์งาเซนิโยเนเซชิอิเนอุสุอัตโตลบีอายุ6บาဟုတ်တယ်လားဝိထုလို့ပြောတော့မာကုတုဖြစ်နေတဲ့အတွေ့ဟာတရားဝိထုယံခါဘောဒါပဲပေါ့ပြီးပြီပေါ့เนาะဒီနေ့ဒီလောက်နဲ့ရက်ပါမယ်မနေ့ကအစာမေးပွဲเนาะဟုတ်လားပစ္စည်းပါတနာပါတယ်ကဲနှုတ်ဆက်လိုက်အောင်နော်မင်္ဂလာပေါင်းနဲ့ဤဆုံးကြပါစေကိုယ်စိတ်နဲ့ပြကျမ်းမာချမ်းသာကြပါစေသက်ရှိကျမ်းမာစွာဖြင့်တော်ကောင်းတရားများစတဲ့တဘွားတူအားထုတ်ကြံနိုင်ကြပါစေ